ဗုဒ္ဓဘိက္ခာရဲ့စကားကိုတို့နားလည်ပါလေဆိုရင်အဲ့ဒါတော့ဗုဒ္ဓဘိက္ခာထဲကိုစရောက်လာတာပါပဲလို့ပြောကြဆိုပါနော်ရှင်းပါတယ်ဥပမာတော့ပဲဗုဒ္ဓကနေပြီးတော့အဲဒုက္ခဖြစ်ရာဖြစ်ကြောင်းမချက်ဟောတယ်ပါနော်ရှင်းပါတယ်ဒုက္ခဆိုတာဘယ်လိုဖြစ်နေလဲဒုက္ခဖြစ်ကြောင်းကဘယ်လိုရှိလို့ပဲအဲဒုက္ခဖြစ်ရနဲ့ဖြစ်ကြောင်းဟိုဒါဘုရားပြင်တာပေါ့နော်ဒုက္ခဖြစ်ကြောင်းဆိုတာတကယ်ကြတော့ဒုက္ခတစ်ခုတော့ယူလွန်စရာလူချင်းချင်းပေါ်မှာကံနေပေါ့ပါနော်တင်ပါဗျာလူချင်းချင်းပေါ်မှာကံနေကျူးလွန်စရာတွေကိုဟောအဲ့လိုမျိုးလိုကျူးလွန်တဲ့အတွက်တော့ဘာဖြစ်လဲဆိုတော့သူကသူ့စီမှာကျူးလွန်တဲ့ဟာပေါ့ပါသူကျူးလွန်တာသူဟုတ်တယ်လို့မှတ်တယ်ဟုတ်လားငါကျူးလွန်ထားတယ်ဆိုငါကျူးလွန်တာမဟုတ်ဘူးငါပြောလိုက်တာမဟုတ်လို့ပြောပလိုက်တာငါကျူးလွန်တာမဟုတ်ဘူးငါလှုပ်ထိုက်တဲ့ဟာမဟုတ်လို့လှုပ်လိုက်တာငါကျူးလွန်တာမဟုတ်ဘူးငါမျက်နှာဒီလိုထားရပါဆိုပြီးတော့ကိုထားလိုက်တာဒီလိုထားမဲ့လူမိုးလို့ကိုအမျက်နာကိုထားလိုက်တာအဲအပြောရယ်အလုပ်ရယ်အနေရယ်ပေါ့နော်အဲ့ဒီသုံးခုကိုတကယ်တော့ကျူးလွန်တဲ့သူတိုင်းကလည်းပဲအပြောတဲ့အပြောစကားကကျူးလွန်ခြင်းလည်းကျူးလွန်အပြုမူကကျူးလွန်ခြင်းလည်းကျူးလွန်အဲမျက်နာအနေထားကိုလက်ဟပါကကျူးလွန်ခြင်းလည်းကျူးလွန်အဲ့လိုကျူးလွန်နေဆိုရင်သူကျူးလွန်နေဟာမှန်တယ်ကျူးလွန်နေသူတိုင်းကပေါ့နော်ဒီမှာငါကျူးလွန်တာမှန်တယ်အဲလိုမျိုးလို့ငါကျူးလွန်တာမှန်တယ်လို့ဆိုတဲ့အတိအပေါ့နော်ကျူးလွန်ပြီးသွားနောက်သူဆဲရရှိရဆဲလို့ဆိုရရှိရဆိုလို့လောက်တယ်ဆိုဒါတော့ပါတာပေါ့နော်ပါတယ်ဆိုရင်အဲ့ဒါကြီးလှုပ်ပြီးနောက်ကြတဲ့အခါကျတော့သူအဲ့လိုပြောလိုက်တာမှန်တယ်ဒီလိုသူကတော့ဒီလိုကိုပြောမှဖြစ်ပါ။ဟောအဲ့လိုမျိုးလို့သူဟာသူအမှန်ယူလိုက်တာပေါ့နော်။တကယ်ပြောနေတာတော့မရှိတော့ဘူးလေ။ဟုတ်ပါတယ်။မရှိတော့ပေမဲ့အဲသူပြောလိုက်တာဟာတော့မှန်တယ်။ပြောကိုပြောရမယ်ဟာပဲလို့။အဲ့လိုအတိရလည်းတည်တာဟောလားပါ။ဟုတ်ပါတယ်။အဲ့တော့အဲ့ဒါကြီးကဘာဖြစ်နေလဲဆိုတော့အဲသူအတိထဲမှာငါပြောတာမှန်တယ်လို့ဆိုရဲဝိဘက်ပေါ့ကဒါဝိဘက်ခေါ်တာပေါ့။ဘလို့ဆိုတော့သူပြောလို့တာအဲ့ဒီစိတ်ဓာတ်ကဖြစ်တာဟုတ်ကနော်အဲအဲ့လိုဖြစ်တဲ့ဆိုရင်တော့သူကတော့တကယ်တော့လူချင်းလူမှာတိုက်ခိုက်တာပဲလေကွာနော်တိုက်ခိုက်တာဆိုရင်တိုက်ခိုက်တဲ့အပြောမျိုးပြောရင်လည်းတိုက်ခိုက်တာပဲတိုက်ခိုက်တဲ့အပြုမှုမျိုးပြုမှုရင်လည်းတိုက်ခိုက်တာပဲတိုက်ခိုက်တဲ့မျက်နှာအနေထားကိုလည်းဟာပန်းချိုးလိုက်ရင်လည်းပဲတိုက်ခိုက်တာပဲနော်အဲ့တိုက်ခိုက်တာဆိုတဲ့ကလူနဲ့လူကြီးကတော့ဒါမတင်ပြတော့ဘူးเนาะတော်ပါမလေးအဲ့လိုမတင်ပြတာကိုယ်တိုင်ကိုယ်ပဲသူမလို့ပါငါတော့မှန်ပါတယ်နဲ့ဟောသူကပြန်တင်တာမဟုတ်လားတော်ပါကိုယ့်ဟာကိုယ်ပဲမှန်တယ်လို့ထင်ပြီးတော့အဲ့တိုက်ခိုက်တာကိုသူကတင်ပြီးတော့ဟုတ်တယ်ငါတိုက်ခိုက်တာနောက်လည်းဒီလိုလာရင်တော့ဒီလိုတိုက်ခိုက်မှာပဲလို့အဲ့သူကနေပြီးတော့တခါလဲသူ့စီမှာသိမ့်ပိုက်ထားလိုက်တာပေါ့နော်တော်ပါသိမ့်ပိုက်တယ်ဆိုတာစိတ်ထဲမှာတိတ်ထားလိုက်တာပေါ့နော်အဲ့ဒါဝိဘက်ပဲကွာနော်ဒီမှာကိုပြောတာကတော့တကယ်လူချင်းလူကိုတိုက်ခိုက်ပြီလို့ဆိုပါတော့အဲ့တိုက်ခိုက်တာကတော့ဖြစ်ပဲကောင်းမှလဲပေါ့နော်အဲ့တိုက်ခိုက်တော့တိုက်ခိုက်ခံရတဲ့သူမကောင်းတယ်လို့တိုက်ခိုက်တာလည်းမကောင်းအဲ့လိုမကောင်းတာဖြစ်တဲ့အတွက်ကံမြောက်ပါပြီအဲ့ကံမြောက်ပါပြီနောက်ပိုင်းကြတဲ့အခါကျတော့အဲ့ကံမြောက်တာကိုအလုဒ္ဓမှန်းကုန်မှန်းနဲ့ငါမမောင်းအဲ့လိုမြင်တာပေါ့နော်အဲ့လိုမြင်ပြီလို့ဆိုရင်တော့ဒါပြောမဆိုတော့သူကဝိဘက်ကဖြစ်နေဆိုတော့နောက်တစ်ခါအဲ့လိုမျိုးလှုပ်ဆရာတစ်ခုတွေ့ပြမိဆိုတာတော့တွေ့ပြီဆိုရင်သူကမှန်တယ်လို့ထင်ထားတဲ့စိတ်ဓာတ်ကနေပြီးတော့သူ့ကိုတစ်ခါတည်းအာဒါတော့ထပ်ပြီးတော့ဒါသူပြန်တိုက်ခတ်ရမှာပဲလို့ဟုတ်တော့တိုက်ခိုက်ရင်လည်းစိတ်ဓာတ်တွေတစ်ခါဖြစ်ပြန်တာပေါ့နော်သ
ูมันเนรุถินเอากว่าเย็นว่าได้แค่ทาเลยเนาะมันเนรุถินได้ขนาดได้แค่เจนใจดีพยายามพิจารณาแล้วก็รักิลิตาพิเศษอ๋อเหรอมันเนาะไอ้กิลิตาพิเศษเด็ดไว้ไอ้กิลิตาพิเศษเด็ดตัวท่าไปแล้วไม่เอาเลยไปไม่เอาไว้ไม่ได้ไหนวะไม่อยู่หมู่เลยไปไม่อยู่หมู่ไว้ไม่ได้ไหนวะแม่นาเนธากุละมาชูทาแล้วไม่ชูไม่ได้ไหนวะพอตาเสนอกางน้อเหมี่ยวไปแล้วก็จะได้เนาะตาเสนอกางง่าวิภัตก็ผิดสิวิภัตกะกิริตาก็ผิดสิกิริตากะแลกางก็ผิดสิสุดแล้วขะจะรอทีโตหุยะชาๆแลเนี่ยหรอล่ะทีโตหุยชาแลเนี่ยแล้วเวหลุไดแม้ไม่ติจาอูเลยปะทูมันกูไอ้ชาแลเนี่ยไม่ติอูพุทธพยาตะบาเรเวปฐมสงสะไปแล้วอ๋อตันเนี่ยเลยเลยสว่าจะรู้เลยล่ะบาล่ะหลุดติดไปว่ะเนาะไอ้หลุดเสร็จแล้วไอ้หลุดเลยเนี่ยทีตัวก็อยู่เพชผิดนี่ล่ะเว้ยพอเนาะอยู่เพชผิดนี่ล่ะเว้ยหลุดสว่าดูแล้วเพชดีงี้ชั้นเนี่ยชอบป่วยเลยหลุดไม่รู้ดอกหุดเนาะไอ้หลุดผิดนี่ล่ะโหทุกข์หลุดบอกมาพอเนาะไอ้ทุกข์ตาตัวไม่ทินไม่ทินหลุดสว่างาหลุดอ่ะมันน่ะเว้ยแม่นมานาผิดแต่ด้วยอะดิโลเลิกเสียก็တော့ลูกก็เลิกออกมาเว้ยเนี่ยสรแล้วธาตุก็ดูเป็ดတယ်လို့မသိဘူးဗောနော်သူ့ကိုသူလုံးเสียဘုံလို့လုံးလိုက်တာလို့ပဲထင်တာဗောနော်အတိုင်းမလို့လဲအဲ့လိုလုံးလိုက်တဲ့အတွက်သူเนี่ยအဲ့သူเนี่ยဘောက်တဲ့ဆက်ဆံရေးတော့ဘာလို့လဲတိတ်မမှန်တော့ဘူးဟုတ်တယ်လားနော်တခါအဲ့ဒီသူသာလားလို့ဆိုတော့အဲ့ဒီသူရဲ့အပေါင်းအယောင်လုံးတဲ့သူတွေကလည်းပဲဟောကိုယ်မှန်တယ်လို့ထင်တော့ဘူးအကံကိုကအပေါင်းအယောင်ဖြစ်တဲ့သူတွေကလည်းပဲအဲ့ဒီသူ့ကိုပမာဏဟုလို့တဲ့ကွဲသွားတာဟောအုပ်စုကွဲသွားပြီပေါ့ကတော့ကိုဘကလူတွေနဲ့သူ့ဘကလူတွေတော့မှကွဲကုန်ကြပြီဆိုတော့ကိုဘကပါတဲ့သူကကိုလူသူ့ဘကပါတဲ့သူကသူ့လူဆိုအုပ်စုလည်းကွဲပြီဆိုတော့တစ်ဖြည်းတစ်ဖြည်းနဲ့ပို့ပို့ပြီးတော့လူလောကကြီးကပြက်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 လာပြီပေါ့လားအဲ့ဒါကဒုက္ခပဲကွာတော့အဲ့ဆိုပြီးအခုလိုမျိုးလိုစိတ်တိုက်ကြတဲ့အဆင်စီထိတကွဲကုန်ညားတယ်ဖြစ်တယ်ကနေပြီးရောက်လာတာပဲမဟုတ်လားအဲ့ဒါဒုက္ခပဲလို့သူပြောပါမော်နော်အဲ့လိုဆိုတော့ဒီဝတ်လေတာကိုကွာတယ်တကယ်ကိုကိုယ်ပါလေတာကိုမြင်ကိုမြင်ရပဲဟုတ်ပါမြင်ကိုမြင်ရပဲဆိုတာကိုလုံးလိုက်တဲ့အတွက်သူပါထိခိုက်တယ်အဲသူပါဆိုကြောက်သွားစေတယ်ကိုယ်ကြောက်သွားစေတယ်တော်ဘောကမမောလုံးလိုက်တော့ကိုယ်မမောသွားစီတယ်အဲ့တကူဖြစ်ပြီလို့ဆိုတာသူပြတ်တာပဲမဟုတ်လားဟုတ်သူပဂတိစိတ်မရှိတော့ဘူးကိုယ်တခါမမောတဲ့စိတ်ဖြစ်ရင်လည်းသူပဂတိစိတ်မရှိတော့ဘူးကိုယ်ကြောက်ရွံ့တဲ့စိတ်ဖြစ်ရင်လည်းသူ့ရဲ့ပဂတိစိတ်မရှိတော့ဘူးလူဟာသွားတဲ့သူပဂတိစိတ်ကလေးနဲ့နေပါလူကလည်းကောင်းတာမဟုတ်လားကွာတူလည်းပဂတိစိတ်ကလေးနဲ့နေရကိုယ်လည်းပဂတိစိတ်ကလေးနဲ့နေရဆိုရင်တော့ချမ်းမြေ့နေကြပါဘောနော်ချမ်းမြေ့နေကြတာဟုတ်ကဲ့တယောက်နဲ့တယောက်ဥပမင်းတို့ကားပေါင်းလာတယ်ကားပေါင်းလာတယ်လမ်းမှာလည်းကားတွေလည်းအများကြီးနေပဲနော်ဆက်ကြယ်လည်းရှိတယ်မတိုက်ဘူးပါနော်အဲ့လိုကိုမောင်းတဲ့ကားကိုမတိုက်အောင်မောင်းတယ်လို့မျိုးလို့ကိုလည်းစကားပြောတဲ့ဆိုလည်းကားမောင်းတာပဲမဟုတ်လားကိုစကားပြောတာပဲကိုမောင်းတယ်ကိုပြုမူတာပဲကိုလည်းမောင်းတယ်ကိုရဲ့မျက်နှာအနေထားကိုလည်းပါชูပြီးတော့သူ့ကိုပြတာဟာလဲဒါလည်းပေါင်းတာပဲမဟုတ်လားအဲ့လိုဆိုရင်တော့သူ့နဲ့မတိုက်မိမှကိုကလူရှုဖြစ်မှာမဟုတ်လားဟုတ်တယ်ဗျာသူ့ကိုတိုက်မိသွားတယ်ဆိုရင်တော့ဒါတော့တိုက်တဲ့သူဆိုလူရှုမဟုတ်တော့ဘူးဟုတ်ပါဟာသူ့မောင်းတာအဖြစ်ဟိုလူနဲ့တိုက်ဒီလူနဲ့တိုက်ဒီလိုပါဆိုရင်တော့ဟုတ်တော့လားเนาะဒါဆိုရင်လူရန်ကားဆိုရင်တော့သူ့ကားမမောင်းတတ်တဲ့သူစိုက်ကယ်စီးတယ်ဆိုရင်တော့စိုက်ကယ်မစီးတတ်တဲ့သူဖေးစည်းတဲ့ဖေနာပါစပိတ်စည်းတဲ့ဖေနာပါလဲဖေးကူစည်းတာပေါ့သူများကြီးရှောက်တိုက်နေတာပဲနဲ့ဟောဒါလိုပြောရမလားပါနော်တင်ပါဗျာအဲ့ဒါလူပြည့်ကြီးပဲလို့ဟောပြင်သွားတာမဟုတ်လားကွာတင်ပါအခုတော့ပြောသလိုမျိုးလို့အဲမတိုက်အောင်ကိုအဲသူများကိုကိုကြောင့်ကိုချစ်သွားအောင်လဲလုံတိုင်းလုံနေနဲ့ကိုမိုးသွားအောင်လဲလုံနေနဲ့ဟုတ်တယ်လားနော်သူကသူပဲကွာကိုပဲဒါဆိုတော့ပေါ့လို့ကောင်းတာပေါ့နော်တင်ပါဗျာပမင်းကလေးကပွဲ့နေတယ်ဆိုရင်ပမင်းကလေးကဟာလှလိုက်တာဟာဆိုပြီးတော့ကိုယ်အသိကိုလှတာဘယ်နေနိုင်လို့ဒီပမင်းကိုခူးလိုက်ရင်ဒီပမင်းတော့ပြတ်သွားတာလို့ပြောချင်ဆိုတော့တမန်ပါဗျာဒ
တကယ်တည်းဆိုတော့ခုမခုရဘူးလို့ပြောဖြစ်ပါမှာခေါ်တာကသူ့လှနဲ့သူနေပါစေဟုတ်လားနော်ဟာဒီပေးလျှောက်တယ်ဆိုတော့ခုတ်လို့မပြရဘူးနော်အဲသူ့လှနဲ့သူနော်ခုတ်ပြလိုက်ရင်တော့လည်းဟောရှင်းသွားမှာပေါ့နော်အဲအဲ့လိုမျိုးလို့ပဲမတိုက်ခဲ့ရဘူးဒါတိပိနေလူကတော့အဲ့လိုလေးရှိတာပေါ့နော်လူချင်းလူဆိုရင်ကတော့ဘယ်တကယ်ကိုမတိုက်ခဲ့ရဘူးဘလောက်လူဆိုးဆိုးမဆိုးဆိုးကိုမတိုက်ခဲ့ရဘူးဟုတ်ပါလားအဲ့လိုမျိုးလို့သူ့အပြစ်လည်းမတရားဘူးအပြစ်ဖြစ်တဲ့ဇာတ်မျိုးနဲ့လည်းသူ့ကိုလည်းပဲအဆောက်ပြောပြီးမှပြောရဘူးဟုတ်ပါလားအဲ့ဒါမှသူ့ဟာသူ့လိုလလနေရတာဟုတ်လားတကယ်တော့သူ့ကိုပြုတ်ပြင်းနေတယ်ဆိုရင်သူ့လိုလလဒါသူနားလဲအောင်ကိုပြောဖို့ပဲလိုတယ်လေကိုနားလဲအောင်ပြောတာကသူကနားထောင်နိုင်တဲ့အနေအထားမရှိသေးဘူးဆိုကိုရှောင်နေရမှာပဲမဟုတ်လားဟုတ်အဲ့လိုပဲねဒါဆိုမှသူလည်းဖြူစင်းပြီးနေမှာနော်အဲ့လိုပြောလို့ကိုသားဖြစ်စေကိုသမီးဖြစ်စေကိုမိကိုမိဖြစ်စေဟုတ်နော်အဲသူတို့ကငရုရဲ့အောက်ကလူတွေပဲဆိုပြီးတော့ကိုကနေပြီးတော့ပြုပြင်နေတာနဲ့မလို့အငေါက်ငေါက်ငန်းငန်းရဲရဲပုတ်ပုတ်မျက်နှာတွေအပြည့်ပြည့်ပြုတ်ပြီးထားရပဲဆိုရင်ကတော့ဒါကတော့တိုက်ခိုက်တာပဲပေါ့နော်တိုက်နေကိုသားလည်းမတိုက်နဲ့ဘလောက်မှပါကိုသမီးလည်းမတိုက်နဲ့ဘလောက်မှပါမတိုက်ရတဲ့အဲမပြုရဘူးလားဆိုပြုတ်ရမှာတိုက်တာပါဖြစ်တိုက်တာသူ့နားမလဲစေဘူးခံရတာပဲသူကတည်တယ်အဲတကယ်လို့ကိုကပြုတ်ပြနေတော့နားလဲသွားတယ်ဆိုရင်နားလဲသွားမှသူကနေပြီးတော့ဆက်လက်ပြီးခါလာခုနောက်ကိုလိုက်မှာမို့လားဒါမလုပ်နဲ့ဟောဒါပဲလို့ဖြစ်တယ်တပညာတပြောတယ်ဆိုရင်သူ့ကိုငေါက်တာလည်းမဟုတ်ဘူးရိုက်တာလည်းမဟုတ်ဘူးဆဲတာလည်းမဟုတ်ဘူးလို့ဆိုကြဒါလုပ်တဲ့အတွက်မင်းဘယ်လိုနစ်တာပါမှာသွားเสียဖြစ်တယ်နော်အဲမလုပ်နဲ့ဆိုမျိုးလို့နားလည်အောင်ပြောလို့သူကနေပြီးတော့သူ့ငေါက်တာလည်းမဟုတ်ရိုက်တာလည်းမဟုတ်တော့သူ့စိတ်ကမပေါဘူးလေပါမပေါတော့အဲ့ဒါလေးကမှဆင်ကျင်မိပါပေါ့နော်တကယ်ပဲငါကသူ့ဘယ်လိုဖြစ်သွားပါလို့ဆိုတဲ့အတိုင်းဖြစ်နိုင်လောက်တလားနဲ့သူကဆင်ကျင်ရမှာမဟုတ်လားပါဆင်ကျင်ရင်ကတော့ဟောသူပြေသွားမှာမဟုတ်လားအဲ့ဒီဟာကနေတော့မလို့ဖြစ်တော့တာပြင်ပြောရှောင်ကျင်ကျင်တဲ့စိတ်ကပေါ်သွားအောင်ပေါ့နော်ဟောအဲ့လိုမျိုးဖြစ်အဲ့လိုစီသူ့ကိုပြုတ်ရနေဆိုတာအပန်းကံတိုင်းသူ့ကိုမတိုက်ခတ်ဖဲနဲ့ပဲပြောရမယ်ပြုရမယ်တော့ညနာထားရမယ်အဲဒါလိုထားလို့ရှိရင်တော့ကိုသူကောင်းသွားမှာပေါ့နော်အပြုရမခံဘူးလို့ဆိုတဲ့သူကိုပြုပြတာတော့နားကိုမလဲဘူးနားလဲအောင်လဲကိုကမပြုပြနိုင်ဘူးလို့ဆိုရင်တော့ဘယ်နဲ့မှမတနိုင်ဘူးရိုက်လို့လည်းမပြီးဘူးငေါက်လို့လည်းမပြီးဘူးအဲမျက်နှာပြက်ပြလို့လည်းမပြီးဘူးအဲမျက်နှာပြက်ပြတာရိုက်တာတွေငေါက်တာတွေကဘာလို့လဲဆိုတော့တိုက်ခိုက်လိုက်တာပဲတိုက်ခဲ့ပြီဆိုရင်တော့ဟိုသူကလည်းပဲသူ့ကိုတိုက်ခိုက်ခံရတဲ့အတွက်သူမကျေနပ်တော့ဘူး။ပြန်မဲတိုက်ခိုက်မှာပဲတန်နေရတော့နော်။အဲ့လိုဆိုတော့သူနဲ့ကိုယ်နဲ့ क्वे ပါတယ်။ငြင်းချမ်းတော့ဘူးလို့သူပြောကြတယ်နော်။အဲ့လိုမျိုးလို့မဖြစ်ရအောင်ကတော့လူဟာမတိုက်ခိုက်ရအောင်။ဘလောက်ပဲဘာဖြစ်ကိုသားသမီးတောင်မှ क्वे နေပြီးတော့အဲ့လိုမျိုးလို့ရိုက်ဖို့ပုတ်ဖို့သူ့ကိုပေါက်ဖို့မရှိရဘူးလို့သူဆိုလိုတာပေါ့နော်။သူ့အကြောင်းနဲ့အကျိုးနဲ့ပဲဒါလို့ရယ်ဘယ်လိုဖြစ်မှာပေါ့ငါသားရယ်ငါသမီးရယ်ဆက်ရှိရယ်ဒီမင်းဖြစ်မှာဘယ်မသိလို့လားမသိလို့လုံးကြီးမင်းမိခဲကိုကင်ပူပဲလို့မကင်နဲ့အဲ့ဒါပူလိုက်မှာလို့ငါပြောမယ်မင်းမနေနဲ့လို့ကင်လဲမင်းဟာမင်းအမှုလောင်ခန်းဟုတ်တော့လားနော်ဟောအဲ့လိုမျိုးလို့ဖြစ်သွားတာပေါ့နော်အဲ့လိုဆိုတော့လေအာငါဖေကငါမေကငါအဲ့လိုပြောထားတာငါလည်းပဲကင်ကြီးလိုက်တဲ့အခါကျတကယ်ကိုငါခံရတာအဲ့အဖေပြောတာတကယ်ဟုတ်တယ်ဟာမေပြောတာတကယ်ဟုတ်တယ်ဟာဆိုတော့တော့ကြရင်တော့ပြောတဲ့စကားတိုင်းသူအပြည့်လိုက်တာတော့မဟုတ်လားမှန်ပါဗျာအဲသူ့ကိုမတိုက်ခိုက်တဲ့အဲ့တော့ကိုသားသမီးဆိုတာတော့မတိုက်ခိုက်ရဘူးလို့ဆိုရင်တော့ဘယ်သူမှမတိုက်ခိုက်ရဘူးတစိမ့်ဆိုတာကတော့ပို့ပြီးတော့ကိုမတိုက်ခိုက်ရဘူးလို့သူပြောမှာပေါ့တော့အဲ့ဒါလို့မတိုက်ခိုက်ရင်ကို့ဟာတီးတော့တော်တော်လူဖြောင်းကြီးဟာဟောပြောတော့မှာမဟုတ်လားပြောတော့မှာတကယ်ကိုလူဖြူဟာဒီသူဟာကိမင်းစရာကိုတော်တော်ကောင်းတယ်နဲ့ဟောလီစားစရာကိုကောင်းတယ်နဲ့ဟောသူဖြစ်တော့မှာမဟုတ်လားအဲလိုမျိုးလိုဖြစ်မှာလူလောကမှာငြိမ်းချမှာမဟုတ်လားအဲလိုငြိမ်းချမှုရံအတွက်သိတဲ့အသိဟာဒါမျိုးဆိုဖျားသိဖို့ရံအတွက်မျိုးဆိုဖျားဟောတာပါဒီဝသုံးပါးကိုဟောတာပေါ့နော်ဒီဝသုံးပါးကဒုက္ခဖြစ်တယ်လို့ဆိုရင်တော့အဲ့ဒုက္ခဖြစ်တာဟာမကောင်းပါလားပေါ့နော်အဲ့ဒုက္ခဖြစ်တာမကောင်းဘူးဆိုရင်ဒီဝသုံးပါးကိုပြောင်းလုတ်ပြဟုတ်ရောလားပြအောင်လုတ်ပြဆိုဘာလို့ပါတော့ဆိုရင်တော့
ဒါအရိယာဘက်ကိုဘွားပါဗောနော်ကျမအရိယာဘက်ဘွားပဲဆိုတော့ဘုရားတော့အေးဒီပြအောင်လုပ်တယ်လို့ဆိုတာကတော့ဒီသီလကိုဒီဝတ်ကျူးလွန်တဲ့ဟာကတော့ကံဘောပါနော်အဲ့ဒီကံကိုပြန်ငြိမ့်ပြတာတော့သီလဗောနော်အဲဒီဒီကံကိုငြိမ့်ပြတဲ့ဟာတော့ဒါသီလလို့ဆိုတော့သီလဆောက်တည်ပါသီလနဲ့နေပါဗောနော်သီလနဲ့နေတာတည်းမပြီးပါနဲ့ဗောနော်เออดีละเนี่ยนี่တော့မကျူးလွန်ဘူးอ่ะเนาะခုနသူ့ရဲ့ဒီမငြိမ်းချမ်းမှုကိုကိုယ်ကနေဖြစ်အောင်မကျူးလွန်တော့ဘူးမကျူးလွန်အောင်ကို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 ထိနေတယ်အဲ့လိုထိနေနေမှာပဲねဘာဖြစ်လို့ကကျူးလွန်ခြင်းစိတ်ကပေါက်တာတော့ခါထပ်ပြီးတော့ကျူးလွန်ခြင်းစိတ်ကလည်းပေါက်ပေါက်နေမှာပဲကိုယ်ကမကျူးလွန်လို့ဘယ်ကနေနေရတာဘောเนาะအဲ့မကျူးလွန်တော့ဒီလားတော့ပြည့်စုံသွားပြီပြည့်စုံသွားပြီမလို့လည်းပဲအခုတပါလို့ကျူးလွန်လာတော့ဆိုစိတ်ပေါလို့ပေါတော့စိတ်ကဘယ်လိုပေါလို့တော့ဆိုတော့ခါလေလှုပ်ကိုလှုပ်ချင်နေတယ်ပြောကိုပြောပြချင်နေတယ်ဟုတ်တော့အဲ့လိုပဲပြောပြရမယ်လို့ဆိုတော့စိတ်ကမျိုးစိတ်ကလည်းနိုးနေတယ်ပြီးတော့လည်းပဲအဲ့လိုမျိုးနိုးနေအောင်ကလည်းပဲသူကအဲ့ဒါကိုဝင်စားထားတာဟုတ်ကတော့ဩငါဒီဟာကိုဒီလိုမျိုးလို့ကိုဖြစ်အောင်ကတော့เออเผี่ยวแล้วพอไปแล้วสรเอาเราเวซ่าท่าล่ะกว่าเนาะไอ้โลเวซ่าท่าล่ะเยคุณน่ะบอกแก่เนี่ยโนเวซ่าล้มไม่กว่าซ่าแล้วโนนี่ล่ะป่ะเนาะใช่ป่ะอลีถาผิดนี่ป่ะเนาะไอ้โลโนนี่ไปเสร็จเนาะเอออึกจုံไปเสร็จเนาะตะคาระสิกก็ตาลุกขึ้นเนาะล่ะดาวบอกไปเสร็จเนาะตมาติเยตติเยวิริยะเยหนูบอกจ้ะสรเนาะသမာဓိရဲ့သတိရဲ့ဝိရိယရဲ့ဒီပြတ်နေလို့ဒီကံနေကျူးလွန်တာသမာဓိရဲ့သတိရဲ့ဝိရိယရဲ့ဟိုအဲဒီသီလကိုစောင့်တည်လိုက်တာနဲ့သူ့ပတ္တုလုံသွားလိမ့်မယ်လို့မအောင်မင်းနဲ့သီလစောင့်တည်တယ်ဆိုရင်တော့မကျူးလွန်တာကိုယ်ဆဲခြင်းမင်းမဲမဆဲတာရိုက်ခြင်းမင်းမဲမရိုက်တာအဲ့လိုပဲမြတ်တာပြတ်ပြခြင်းမင်းမဲမြတ်တာနဲ့မပြတ်အောင်ထားတာပေါ့နော်ဒါသီလပဲပေါ့နော်အဲ့လိုမျိုးလို့ထားတာဟာအဲစိတ်ဓာတ်ကဝထားနိုင်ဘူးစိတ်ဓာတ်ကတော့ပေါက်လဲနေတယ်ဟုတ်တော့လားเนาะအဲ့လိုနိုးပြီးတော့လဲပေါက်ချင်တယ်ဆိုပြီးတော့တတိတရားရလဲနေတယ်အဲ့လိုဖြစ်အောင်ကလည်းပဲတခါတည်းကိုဝေဖန်နေတယ်ဟောအဲ့လိုဆိုတော့ဒီဝေဖန်တဲ့စိတ်ရဲ့ဟောဝေစားတဲ့စိတ်ရဲ့ခုနထားကြတဲ့စိတ်ရဲ့ခုနနိုးနေတဲ့စိတ်ရဲ့အဲ့စိတ်သုံးခုကိုထိန်းရမှာပါအာစိတ်မစိတ်ထလို့ဖြစ်ဘူးဟာစိတ်ထတာလည်းပဲငါစိတ်ထပြီလို့ပြီလို့ရှင်ငါစိတ်ထတာတော့ဖြစ်မထမဲ့ဟာဖြစ်တဲ့အတွက်ညင်းရမယ်ပေါ့တော့ပြပါမယ်အဲတကယ်ပဲတခါနောက်ထဒါရတော့စိတ်ထဖို့ရင်ညအမြဲတမ်းကိုတတိယနေတယ်နိုးနေတယ်ခေါ်တာပေါ့တော့ပြပါမယ်အမြဲတမ်းကိုတတိယနေဆိုရင်သူ့ဖြောက်ပြမယ်သူ့ကိုအမြဲကိုပဲသိနေဖို့တတိဝဲနေဖို့တော့မဖြစ်ဘူးပေါ့အတရားတော်တော့ကိုမကောင်းတဲ့ဟာကြီးပဲဆိုဖြောက်ပြရမယ်။အဲနောက်တစ်ခါဒီလိုမျိုးလိုဝင်စားနေဒီလိုမျိုးလိုနိုးနေတာဟာကြီးကဘာလို့ဖြစ်တာဆိုသူ့ကိုအထက်ထဝင်စားထားတာဟုတ်ကတော့ဟောအထက်ထဝင်စားတဲ့ဟာရဲ့ပြောင်းပြန်ပြန်ပြီးတော့ဝင်စားပဲ။ဒါပါမှမဟုတ်ဘူး။ဟုတ်တော့လားနော်။အဲအဲ့လိုမျိုးလိုအဲ့ဒီဟာကိုဝင်စားတာလည်းဖြစ်ရမယ်။အဲ့လိုမျိုးလိုကိုပြောချင်ပြုချင်နေကြတဲ့ဒီဟာကိုဟုတ်တော့တော့ပယ်ထားပြီမယ်လို့လည်းပဲဝင်စားတာလည်းပဲပယ်ရမယ်နိုးနေတာလည်းပယ်ရမယ်ထားကြွတာလည်းပယ်ရမယ်ဟုတ်ပါတော့ကျပါဗျာအဲ့ဒါလည်းပဲလုပ်နေရပဲဒါမျိုးစင်တော့ဘာလုပ်ရင်းနဲ့ပဲဖြစ်ဖြစ်ပွားလို့ရတယ်အာမျိုးသမီးအိမ်ထမင်းချက်တယ်ဆိုထမင်းချက်ရင်လည်းပွားလို့ရတာပဲပြစီလဲလဲဝိရှောင်းရဲ့ပွားလို့ရတာပဲဟုတ်တော့နော်အဲမင်းတို့တွေကားပေါင်းရင်လဲပွားလို့ရတာပဲဘာတွေရောင်းရင်းဝယ်ရင်လဲပွားလို့ရတာပဲဟုတ်တော့နော်ပြပါဗျာအဲအဲ့လိုမျိုးလို့ဒါစိတ်ပွားတာသမာဓိပွားတယ်ခေါ်တာပေါ့ကွာတော့အဲ့စိတ်ပွားတာသီလမရှိရင်စိတ်ပွားလို့မရအောင်သီလမရှိရင်ဆိုတာကအစတော့ကပြောခဲ့တဲ့ဆဲတာကိုတခါကွာတယ်ပြောဘယူးလို့မရအောင်ကိုနေလိုက်တာကိုသီလပေါ့နော်အဲ့လိုအတာရိုက်တာကိုလည်းပဲဝကျူးလို့မရဘူးကနေလိုက်တယ်ဆိုတာသီလပဲမဟုတ်လားကျမပါဗျာ
ऐसे लोग है सही जगह दे जाए चीज दे दे बाबू बालो सही वो सही रे अप्शे यही रे अप्शे सी बियाओ के मिठा रे अल बियाने मोला कुले रे अल बियाने ऐ कुले टी बियाता ले ताहा वाव ताले वे थोड़े वे बोनो दिला वे ना वजी दिला काया दिला मनो दिला बोनो ऐ काया ये वजी ये मनो ये अल लोग मठाओ गोगो कौन ही बा साउंडी पे लाइट ऐड है नहीं नहीं जाने वाला नहीं जाने तो नहीं जा भी बीवी लोग पी बता लाए ने पी था ये तो था जिगा था लाए तो खाता लाओ वाला तो था जिगा ले वे तू ले नो नहीं रहा मैं नो नहीं रहा मैं त्रिया नहीं रहा सो ये तब इसको ले डाल ती अब ये था लाओ वाला यूलो उम्मा वे ना � तीव्रता यू बिहार से आवा तीव्रता यह पार हाई वे बनो तीलो तीलो बियोलो लोडा वे पने लो सूरे वेदाजे जिया पार वे बनो ऐसा होले वे ऐसी वेदाजे का तबादी बनो तबादी ये दरी ये उरिया ये बनो तबादी ये दरी ये उरिया ऐसा गोगो को हिमा डाउ नीच बनो दिमाग बनो तो क्या नॉले जिला ये नॉले शीनी रा� नूने रहे साले तो कह नूने रहवे हो ना मोड़ा नूने अलग नूने रहवे मोड़ा ऐ मोड़ा बालो नूने आ रहा रोल थोड़े से को ऐ मोड़िया हुए जा रहे हो ना मोड़िया हुए जा रहा तो ऐ मोड़िया बहु बहु तो लो थोड़ा ले दूँ हम मंगा मारे लो सम्योलो ने प्यार मिलो प्यार मिया हुए जा मामोला वा ऐ लो हुए कुना मोदिया हुए जाता रहा ले बिया बिया दावा मोला ऐ मोदिया हुए जाता रहा बिया बिया दावे मोदिया नूरा ले बे और या दावा मोला मोदिया नूरा या दावे मोदिया उसे का ठारे से ठाजा रहा ले पिबाओ ना मोला पिबाओ ओ पिबाओ लो से ना ऐ लो हुए जारा ये नूजा रा ये ठाजा रा ये लो से तो बा इगे करा लो से सिठाओ बानो इगे करा सा सिठाओ बियोरा तो बारी सारे सिठाओ बियोरा होना तो मारी ओब मालू बियो वालू से में बियोरा सियालू लुची है सही ठाव है हो बना तू सही ठाव कोड़ा है गोगा सही ठाव सुरा तू वेज़ा ठारा हो ना ताई ये गाँव ने ताप माने सालू डाल तिम्या दे ने सा तू वेज़ा ने आले ऐ वेज़ा रा वो ताबियो से ना सही ठाव है ना तू सही ठाव हो गाँव मुलो में ने हाँ ने गाँव ने लो साबु तो अब में ने आश्रय कर जाओ ऐरा आदु सही ठाव है सही ठाव हो तमाटी लो ले खोरे वेज़ा लो ले खोरे हो रहा ना ऐलो में लो फिर तो सही नोचो आने आवो ना सही का में नो ने आ दिखो खाले ये में कहूँगा दिखो ना सेबिया में कहूँगा हो तो लो में लो ना ताज़े ना ले तू नहीं ने नू नहीं आवे मुला नू नहीं ना तो केलो रा जाओ ना कुछ बोला भी था सही कहा बने नहीं ना उठा ला रहा होला खाले था मतलब लोग ना पिको पिको रे सुबह सही ठा ला इसे ना कुना रो दिला ले पिया पिया भी होला कुना दिला रो साउंडी रो नहीं है दिला साउंडी ने भी रो दी दिला को तो क्या ना दिला परी पावी डाटो मार्टी लो तो पिया रे ना दिला रे हो तथा बुआयेंगा ने मात बारी जो यावा दिलाओ रो बुआगो बुआ उसे ना हो ना से मियां ले मियां ने वे बुआगो बुआ उसे ना ठीक तो मारी जो यागो मिया हु ठीक से इतना काउ जो यागो मिया हु लो तलो सुरा बना क्यों आया से इतना काउ गोरो तो मारी हरो ना निगाउ गोरो दिला हरो ना ऐ निगाउ निगाउ ना वो पिन ने मा ऐ कुना रो आ ती सही ठाक आओ नहीं अलग या लामा मोला सही ठाक आओ नहीं ऐ ठाड़ा लामा बोगा ना ऐ सही ठाक आओ नहीं ठाड़ा लावी सुमा पापी लोग आ जहाँ वेजारा ड्रोग लो बिया में बोना ना तो ये ती माये ना बोलो वेजारो को मिन हरा होगा मारे अब शिज़ू में सीने ता मिन लो यू मिन हरा हो ना मामे लो तामिन थारा पिदे डुए तीमिन आले को मबावे निलु पुए जावे निलु मियाऊ वा हो ना ऐ मिना बोलो तो तू ले कना कना डुए मिरो मिना बो ना मडुए मिये ले मिलु मियाऊ होला
ဲ့တော့တွေးလဲတွေးမိတယ်မြင်လဲမြင်နေတယ်ဆိုတော့အဲ့ဒါကိုလည်းဝင်စားတော့မှာပဲပေါ့နော်အဲ့လိုဝင်စားပြီလို့ဆိုရင်မနှိုးဘဲနေလို့လည်းရပါမလားနော်မရပါဘူးခင်ဗျာနှိုးပြီလို့ဆိုရင်စိတ်မထဘဲနေလို့လည်းရပါမလားပေါ့နော်မရပါဘူးဟောဒါလို့ဆိုရင်ပညာလို့ဆိုတဲ့ဒီဝင်စားဟောရပေါ့နော်ဒီတွေးမိတာနဲ့ဒီမြင်မိတာပေါ့နော်လှုပ်ဖူးတဲ့ဟာတွေကိုတွေးမိတာလည်းတွေးမိနေရပဲကွာဟုတ်တော့လှုပ်ဖူးတဲ့ဟာတွေကိုတခါလေလှုပ်ဖူးတဲ့အတိုင်းပြန်တွေးလိုက်ရင်လည်းမြင်တာပဲမဟုတ်လားလှုပ်ခဲ့တော့အတိုင်းနေအမြင်နေရမြင်နေရပဲလို့ဆိုတော့အဲ့ဒီအတွေးနဲ့အဲ့ဒီအမြင်တွေကဘာလို့ဖြစ်တာတုံးလို့ဆိုတဲ့အခါကျတော့သူကကျူးလွန်ဘူးလို့ပေါ့နော်အဲကျူးလွန်ဘူးတဲ့ဟာကိုပြန်တွေးရကျူးလွန်ဘူးတဲ့ဟာတွေကိုတွေးပါများတဲ့အခါကျကျူးလွန်တဲ့အတိုင်းလည်းသူကမြင်နေတယ်အဲ့ဒီအတွေးနဲ့အမြင်ရှိရင်ဝင်စားတာလည်းဖြစ်ပါပဲဒီအမှားတွေနော်ကျူးလွန်တာအမှားကွာကျူးလွန်တာအမှားဆိုတော့အဲ့ဒီဟာကိုမှန်တယ်လို့သူကနေပြီးတော့ယူဆတာဖြစ်ရင်သူ့အနေနဲ့အဲ့ဒါလည်းတွေးမိပါပဲဖြစ်ပါရဲ့တွေးမိတဲ့အတိုင်းလည်းအဲ့ဒါလည်းမြင်ပါပဲ။ဟောအဲ့ဒီအတွေ့အမြင်တွေဖြစ်လာပြီဆိုရင်အဲ့ဒါပဲအဲ့ဒီအတွေ့အမြင်တွေကိုလည်းဝင်စားပါပဲ။အဲ့ဝင်စားလာပြီဆိုရင်နိုးလာတယ်မှမဟုတ်လား။အဲ့ဒါအမှားဒီခုနကသီလပြတ်တာဟာရဲ့ဒီငါးချက်ပဲကွာဒီချက်ငါးချက်ပဲနော်။ဟုတ်ပါရဲ့။အော်ဒီအတွေ့နဲ့အမြင်ကတော့သူကအတိတွေလို့သူပြောပါပေါ့နော်။အတိအမြင်တွေပေါ့နော်။အဲ့ဒီအမြင်တွေဆိုတာပညာတွေလို့သူပြောမှာပေါ့တော့ပညာပေါ်ပဲနဲ့အမှားတွေကိုမြင်ပြီးဆိုရင်တော့ဒါကတော့ရင်းနေပေါ့နော်အမှားမြင်နေပေါ့နော်ဒိဋ္ဌိတွေလို့ပြောမှာပေါ့နော်အဲ့ဒိဋ္ဌိတွေလို့ပြောရမယ်အဲ့လိုမျိုးလို့အမြင်မှားတာတွေဖြစ်ပြီးနေပြီလို့ဆိုရင်သူကဝင်စားရမယ်ဒီအမြင်မှားတွေကိုပဲဝင်စားပဲမနေနိုင်ဘူးဝင်စားမယ်ဝင်စားပြီလို့ဆိုလို့ရှိရင်တော့သူလည်းပဲနိုးနေတော့မယ်နိုးနေတော့ထနေတော့မယ်ထနေရင်တော့လည်းပဲသူ့အနေနဲ့ဒီခုနကတော့တိလာတွေစောက်တည်ထားတဲ့တိလာတွေပြတ်မကုန်ပဲဘူးလားပြတ်ကုန်ပါပါဟောပြတ်ကုန်ပဲဆိုရင်တော့ဟောဒီတိလာကိုစောက်တည်အဲ့ဒီခုနကဒီဝင်စားမှုအဲတခါပြန်ပြီးတော့စောက်တည်ဟုတ်တယ်လားနော်အဲတိလာပရိပါဝိတာသမာဓိလို့ဆိုတော့တိလာတွေကိုခါရအထထသူ့အပြန်ပြန်လာလာသူ့ဘွားရီဆိုမှသမာဓိဖြစ်လာတယ်လို့ပြောရတော့ပါမလားသမာဓိပရိပါဝိတာပညာလို့ဆိုတာဟုတ်တော့အတွေးမနဲ့အမြင်မကိုဖြောက်တော်တာကတော့သမာဓိတွေဘွားရဲကနေပြောအဲ့လိုဆိုရင်တော့ခုနပညာရောသမာဓိရောတိလာရောဒီသုံးခုကိုပြီးသွားပြီဆိုမှမဲ့တစ်ခုပြီးသွားတာကွာအဲ့ဒီလုံငန်းကိစ္စအဲ့ဒီတိလာပြတ်တာနဲ့ဆက်လျင်လို့မြတ်တော်ဟုတ်သွားတာနောက်ကတော့အော်အဲ့လိုမပြတ်တော့ဆိုသူကအမြင်မှန်သွားပြီလေကွာနော်အဲ့အမြင်မှန်သွားပြီလို့ဆိုရခကြမပြတ်တော့ဘူးမပြတ်တော့တဲ့အတွက်အဲ့သူကတော့ဖြစ်ပြောမစင်တော့ဟိုမက်တစ်ခုစီကိုရောက်သွားပြီပေါ့နော်အဲ့ဒီမက်ကဘာမက်တော့အဲ့ဒီသီလာဘာသီလာတော့အဲ့ဒီသီလာကိုသောက်တည်လိုက်လို့ပြီးသွားတဲ့ဟာရဲ့အဲ့ဒီသီလာကနေပြီးတော့တမာရီရောပညာရောစီကိုရောက်သွားလို့မလို့ရှစ်ချက်လုံးပြီးသွားတဲ့ဟာဆိုတော့ဒါအဲ့ဘက်ပေါ်ကဘက်ပဲပေါ့နော်အဲ့အဲ့ဘက်ကဗာမဲ့တုံးလို့ဆိုတော့သူရဲ့ဒီအပြောပြုအနေဒီအပြောပြုအနေကဘာမှအပြောပြုအနေတွေမှားတာလို့ဆိုရင်တော့သူမြတ်ကိုလိန်တာတွေအဲသူမြတ်ကိုရိုက်ပုတ်တာတွေသူမြတ်ကိုဆဲဆိုတာတွေဒါတွေကသူမလုတ်တတ်တော့ဘူးမလုတ်တော့ဘူးလို့ဆိုလို့ရှိရင်တော့ဒါသူအဲ့ဒါကိုပေါက်ပါတာလို့သူပြောရမှာမဟုတ်လားကွာမှန်ပါဗျာအဲ့အဲ့ဒါပေါက်သွားတယ်ဆိုတာအဲ့ဒါပထမမက်ပဲကွာနော်အဲ့အဲ့ပထမမက်ကိုရဖို့ရတော့ကတော့သူ့ဘာလို့ရတော့လို့ဆိုလို့ရှိရင်သူ့အနေနဲ့အဲ့မက်ကိုပြတဲ့အဖျားစီကိုသူချင်ကြတယ်ပေါ့နော်အဖျားကိုကိုယ်နေပြီးတော့အပြုစုတယ်စောင့်ရှောက်တယ်လဲလှုပ်တာပေါ့နော်အပြုစုစောင့်ရှောက်ပြီးဆိုတော့ဖျားနဲ့ကိုယ်နဲ့အရင်နေ့သွားပါတော့ကျေးဇူးပါဗျာယနေ့သွားတော့ဒီဖျားလည်းပဲအဲတနေ့မဟုတ်တနေ့နဲ့သူ့ကိုတရားဟောတဲ့အဖြစ်ရောက်တာပေါ့နော်တဲတရားဟောတဲ့အဖြစ်ရောက်တဲ့အခါကျတော့ဟောတရားနာရရောဖျားတရားပေါ့နော်ကျေးဇူးပါဗျာဖျားအဲ့ဒီကြောင်းရတယ်ဟောကံနေဝိပတ်တိကိလေသာတွေလဲတာလူဒုက္ခဖြစ်စေတယ်လောကကိုပျက်စီးစေတယ်ပေါ့နော်ဟောအဲ့လိုမျိုးလို့ပျက်စီးစေတဲ့ဟာပေါ့ကိုတိလာပြီဆိုတော့
အဲ့ပျက်စီးစီတဲ့ဟာကိုပြန်ဖြည့်ရမယ်ပြန်ဖြည့်တယ်ဆိုတော့အရိယာဘက်ဖြစ်သွားပြီပေါ့နော်မှန်ပါဗျာအဲ့ဒီအရိယာဘက်စီကိုဒါဖျားဟောတဲ့ခါကျတော့သူကတည်းကဟာဒါကြီးကတော့တော်တော်တော့ဖြစ်နေတဲ့ဟာတွေပဲတင့်မြတ်တဲ့ဟာတွေပဲလို့သူသိပြီးကြလားအဲ့ဒါကိုဆင်ခြင်ရတာပေါ့နော်မှန်ပါဗျာဒါပဲလိုလေဒါပဲလိုလေနဲ့ထပ်ထပ်ဆင်ခြင်တဲ့အခါကျတော့အဲ့ဒီဆင်ခြင်တာလည်းပဲဒါသူ့အတင်နဲ့အရိယာဖြစ်ဖို့ရရဲ့ဟိုတတိယမြောက်ချက်လည်းပဲနော်မှန်ပါဗျာအဲ့ဒါဆင်ခြင်ပြီဆိုရင်တော့နောက်ကြရင်တော့သူကနေပြီးတော့ဟောသူတိသွားပြီဆိုရင်ပွားတော့မှာပဲမဟုတ်လားကွာမှန်ပါအဲ့ပွားသွားပြီလို့ဆိုရင်တော့သူ့အနေနဲ့အဲ့ဒါနေတော့ဟောပဲဖြစ်သွားတာလို့ပြောကြဆိုနော်မှန်ပါအဲ့အဲ့လိုမျိုးလို့ဖြစ်သွားအောင်ကွာနေပြီးတော့လုပ်ဖို့လိုတာပေါ့နော်အဲ့တော့ပထမဆုံးတော့ဘာဖြစ်တယ်လဲလို့ဆိုတော့ဆိုတော့ဖះလည်းမရှိတော့ဘူးဆိုတော့မင်းတို့အခုရှိနေတယ်ဟုတ်တယ်လားနော်မှန်ပါဗျာအဲ့ဒါတို့လည်းပဲအခုကရှိနေတယ်ဒါပေမဲ့ဖះစီကမေးတဲ့ဟာကိုဘယ်တော့ရအောင်ယူလိုက်တယ်ဘယ်တော့ရအောင်ယူလိုက်တော့ဖះကိုစားတော့ဖြစ်နေတယ်ပေါ့နော်မှန်ပါဗျာဖះကိုစားဖြစ်နေတဲ့အခါကျတော့အဲမင်းတို့ကလည်းပဲဖះကိုအဲ့ဒီလိုမျိုးလို့ချစ်ကတဲ့လူကချစ်ကတယ်လို့ဘုတို့လည်းမင်းတို့ချစ်ကကြတာပေါ့နော်ချစ်တတ်တဲ့အခါကျတော့ဘုတို့ပြောဆိုတာတွေလည်းမင်းတို့ရတယ်ဘုတို့ပြောဆိုတာတွေကြားရတဲ့အခါကျအများကြီးဆိုတော့လည်းသိလည်းပဲကိုယ့်စီကိုမရောက်ဘူးပေါ့နော်မရောက်ပြီမလို့လည်းပဲကိုနားလေတဲ့ဟာလေးကိုတော့ဖြစ်ဒါပါလေပေါ့နော်ဒါပါပြောတာလေဒါပဲလို့လဲနေရလဲပဲဆင်ញင်ရမှာမဟုတ်လားကွာအဲ့လိုဆင်ញင်တော့ဟုတ်ပြီဟာဒါဒီလိုလို့လို့ဒီလိုဖြစ်တာအဲ့လိုမျိုးလို့တိသွားပြီဆိုရင်ဒါအဲ့ဒါတော့ဖြစ်အဲ့လိုလောပါပဲလို့ဆိုမျိုးလို့မင်းတို့စိတ်ထဲမှာဒါဖြစ်တာပဲမဟုတ်လားကွာအဲ့လိုဖြစ်ပြီလို့ဆိုလို့ရှင်ကတော့အဲ့ဒါကမင်းတို့ကြင်ကြည့်ကြလှုပ်ကြည့်ကြတော့မှာပေါ့နော်သူပြောတဲ့အတိုင်းနောက်ကနေလိုက်လှုပ်ကြည့်ကြတော့မှာပေါ့နော်လိုက်လှုပ်ကြည့်တဲ့အခါကျတော့ပထမဆုံးကတော့ဟောရဲပေါ့နော်တပ္ပုရိသတသေဝလို့ဖះတပ်ပုရိတာပဲကွာနော်အခုတော့ဖះတဲ့ဟိုတခါဖះကိုဖះရဲ့ပြောဆိုချက်ကိုရပါပြီလို့ဆိုတော့သူလည်းတပ်ပုရိတာပဲပေါ့နော်အဲသူ့ကိုမိဝဲရမယ်ဟုတ်တော့ဗောမင်းတို့တွေဆိုတို့ပဲမိဝဲနေကြတာပဲခေါ်လားအဲတပ်ပုရိတာတာဒေဝအဖြစ်တော့သူပြောတဲ့ဟာလေသတ္တမတောနာဆိုသူပြောတဲ့တရားဓမ္မတွေလည်းမနာကြဘူးလားနာကြပါဟောနားထောင်ကြတာသတ္တမတောနာအချက်နှစ်ချက်ဖြစ်သွားရောနော်နောက်တခါဒါပါပြောတာဒုဟလို့ဆိုတာမစင်ခြင်းပဲနဲ့နာဗိဓာတုပါဗျာဓာတုပါဗျာဆိုပြီးရုပ်တယ်ပြီးလို့ရပါမလားကွာတော့မရဘူးလို့ဆိုတဲ့ကြဒါပါပြောတာလေဒီချက်လက်ကပါပြောတာတို့တို့လို့ရတယ်ပါပါကိုပြောနေပြနေတာတို့လို့ဆိုတာမျိုးစင်ခြင်းရပါမလားကွာစင်ခြင်းပါကိုရဲ့လို့ရဖြစ်ရနဲ့ဟောပြောဆိုတဲ့ဟာနဲ့ဖပီညီညွတ်တယ်ဆိုတော့ဩော်ဒါဒီလိုလှုပ်တာပါတယ်ဒီလိုလှုပ်မှပန်တယ်လို့ဆိုတော့အမနာတော့ကိုမတို့ကတော့လက်ရမှာဟာလို့ဟောမတို့ကနေပြီးတော့ရှင်းကျင်ပြီပေါ့နော်ရှင်းကျင်ပါပြီအဲရှင်းကျင်ပြီလို့ဆိုတဲ့အခါကျမတို့ကနေပြီးတော့အဲ့လိုရှင်းကျင်တဲ့အလျောက်တိုင်းဓမ္မနုဓမ္မပฏิပတ်တိဆိုတော့၄ခုမြောက်ပေါ့နော်မှန်ပါဗျအဲ့ဒီတရားတွေကိုကိုကနေကျင့်နေပြီပေါ့ကျင့်နေပြီဆိုတာအဲငါသီလပြတ်သွားတယ်ဦးသီလပြတ်ငါခံလို့မဖြစ်ဘူးပြတ်တဲ့သီလကိုငါပြင်မယ်ဟုတ်ပါနော်အဲ့ဒီသီလပြတ်တာကိုပြင်ယုံနေမှာပဲတဲ့ဒီသီလပြတ်တာဘာဖြစ်လို့ပြတ်တာတော့ဩခဏတော့စိတ်ထလို့ပြတ်တာပေါ့ဟုတ်ပါဗျာစိတ်ထတာလည်းကပြင်မယ်စိတ်ထတာဘာလို့ထအောင်အများရန်တိနေနိုးနေလို့ထတာပေါ့နော်ဟုတ်ပါဗျာအဲအများရန်တိနေနိုးနေတာလည်းကပြင်မယ်ဒါတို့အများရန်တရိယနေရာမဖြစ်အောင်ကလုပ်မယ်ပေါ့နော်အဲ့လိုဆိုတော့အများရန်တရိယနေရာပြောင်းမလုပ်တဲ့ဆိုတော့ဘာမရဘူးတော့ဝေစားထားတာဆိုတဲ့ခါကျတော့လေမင်းကတရိယတယ်အဲ့ဒီဝေစားထားတဲ့ဟာရဲ့မှားနေတာကိုပြင်မယ်ဟုတ်ပါတော့ဟုတ်ပါဗျာအဲ့ဝေစားထားတဲ့ဟာကိုမှားနေတာဘယ်လိုလုပ်ပြင်မှာတော့ဆဲဟာငါမြင်တာကြီးကဟုတ်လားမဟုတ်လားလဲဆာဟုတ်တော့မလားငါမြင်တာကြောင့်ငါဝေစားတာအဲ့လို့ဆိုတော့ငါမြင်တာလည်းဖြောက်မယ်အဲ့ငါမြင်တာကိုလည်းပဲဖြောက်လို့ရတယ်ပဲမရဘူးပေါ့သာတွေးမိတွေးမိတရားရအမြဲတွေးမိနေပြီဆိုရင်တော့မမြင်လို့ရပါမလားတော့အဲတွေးမိတာကြီးကြောင့်လို့ငါမြင်တာပဲမြင်တာကြီးကြောင့်ငါဝင်စားတာငါဝင်စားတာကြောင့်ငါနိုးနေတာတိနေတာပေါ့နော်အမြဲတရိယာနေတာပေါ့နော်နိုးနေတိနေအမြဲတရိယာနေတာဘာဖြစ်လို့လဲလို့မေးရင်တော့ခုနကဝင်စားလို့ပေါ့နော်ကဲအဲ့လိုမျိုးလို့ဖြစ်တော့ထစိတ်တရားထ
ဟုတ်တာပေါ့အမြဲသတိရနေပြီအမြဲနိုးနေပြီဆိုရင်တော့လေစိတ်ကထားမှာပဲဟုတ်လားကွာလုံးကိုလုံးချင်တယ်ကွာလို့ဆိုတော့ထားတော့ပါပဲပေါ့နော်ဩထားကြောက်ကတို့ဒီသီလတွေကပြတ်တာဟုတ်ငါညှို့လုံးကငါညှို့လုံးချက်ကိုဖြစ်တာဒီလိုကြောင့်ဖြစ်တာဟုတ်ပေါ့နော်အဲ့လိုမဖြစ်အောင်အတွက်အဲ့ဒီသီလကိုတော့စောင့်တည်ထားတယ်အဲ့ဒီသီလစောင့်တည်တဲ့အတွက်အဲသူ့ဒီသီလကိုစောင့်တည်တဲ့အခါမှာဒီသီလကိုပြည့်စည်တဲ့ထတဲ့စိတ်ဓာတ်ကိုလည်းအထမခံဘူး။နိုးနေရလည်းအနိုးမခံဘူး။အဲ့လိုဝေစားနေရလည်းဝေစားမခံဘူး။ဟုတ်တယ်လားနော်။ကျမဒီဝေစားတာဘာလို့ဝေစားနေတာတော့ဆဲ။ခုနကမြင်းနေလို့ဝေစားတာ။စိတ်ထဲမှာမြင်းနေရပေါ့ကွာတကယ်မြင်တာတော့မဟုတ်ဘူးပေါ့နော်။ကျမစိတ်ထဲမှာဒါဒီလိုဖြစ်ဒီလိုဖြစ်မှာပေါ့ဒါဒီလိုဖြစ်ဒီလိုဖြစ်မှာပေါ့လို့မမြင်ပဲနေပါမလားနော်။အဲ့မြင်းနေတဲ့ဟာကြီးကဟာငါမြင်းနေတဲ့ဟာကငါဝေစားမှုမှားနေတယ်။သူဆိုငါဘာလို့မြင်တာတော့။ဘာလို့မြင်လဲဆိုငါတွေးမိနေလို့ဝေမြင်တာပေါ့။ငါတွေးမိလို့မြင်တာဆိုရင်တော့ဒီတွေးမိတာဟာအဲဒီဒီတွေးမိတာကိုငါဖြောက်ပါဖြစ်မှာ။ဒီတွေးမိတာဘာလို့တွေးမရ။ငါဒီပါထားလို့မလို့။ဒီလားပြက်ထားတာကြီးကိုကိုယ်နေတော့တွေးတာပေါ့။ကိုယ်ဒီလားပြက်ထားရဲ့ကိုယ်ဒီလားပြက်တဲ့ဟာကိုတွေးတာပဲကွာ။အမကိုလုံးတဲ့ဟာကိုတွေးတာဟုတ်ကွာနော်။အဲ့ဒါဝိပက်ပဲကွာနော်။အဲ့တော့ဒီဝိဘက်ရှိလို့ဒီဝိဘက်ရှိတာပါပြောလို့ဆိုဒီအမားဖြစ်တဲ့အပြောအပြုနေတွေကိုလှုပ်လို့ပေါ့ဒီအပြောအပြုနေတွေမလှုပ်ဘဲနေရင်ဒီအတွေးဟာတွေးလို့မရဘူးကိုယ်မမလှုပ်တာဟုတ်တော့တွေးလို့မရရင်မြင်လို့လည်းမရဘူးမြင်လို့မရရင်ဝေစားကြလည်းမရှိဘူးဝေစားကြမရှိလို့ဝေစားရင်နိုးပြီးတော့လည်းမနေဘူးသိကားနိုးပြီးမနေရင်မထတော့မထရင်ခုနကအပြက်တရားလုံသွားတော့မှာမဟုတ်လားလုံမှာပါဗျာအဲအဲ့လိုမျိုးလို့သွားနေပြီးတော့အဲ့ဒီဟာကိုကျင့်တာပေါ့ကွာနော်အဲဝေစားတာဆိုရင်ဝေစားအောင်ဝေစားအဲ့လိုအနိုးနေတာဆိုရင်အနိုးမခံဘူးဟုတ်လားဒီမှာထနေတာဆိုထမခံဘူးမြင်းနေတာလည်းမြင်းမခံဘူးနောက်ဆုံးပြီးတွေးတာဟာမျိုးဆိုရင်လည်းအတွေးမခံဘူးတွေးတာဟာဘာလို့လဲဆိုတော့အရင်တော့ကျူးလွန်ခဲ့လို့တွေးတာ哦အကျူးလွန်ခဲ့လို့တွေးတာဆိုတဲ့အခါကျတော့အဲဒီယူလို့လာမျိုးတော့နောင်တော့မလားနဲ့တော့ဟောဒီလာပဲပြပြီးတော့စောက်တရမို့လားအဲ့ခါကြမှာဒီမက်ကြီးရှိချက်ကသူကျင့်တာဟောဒါဟောလေးကျင့်တာပေါ့နော်အဲ့ဒါကိုလေးကျင့်ပြီဆိုရင်ကတော့အဲ့မက်ကြီးရှိချက်ကိုလူဝယ်သွားပြီပေါ့နော်ဝယ်သွားပြီလို့ဆိုရင်တော့အဲ့မက်ကြီးရှိချက်အဝယ်ခံရတဲ့ခုနကတော့အဲဒီလာရဲ့ဟောရဲပေါ့ကာရဲ့ဝိဘရဲ့ကိလေသာရဲ့လို့ဆိုရဲယူလို့နဲ့အချက်သုံးချက်ပေါ့နော်ပါဗျာအကျိုးလနာကြောင့်ဖြစ်တဲ့ဝိဘဝိဘကြောင့်ဖြစ်တဲ့ကိလေသာကိလေသာကြောင့်ဖြစ်တဲ့ကံဟောအဲ့ဒီဟာကိုသွားနေပြီးတော့ဒါဖြတ်ပလိုက်ပြီလို့ဆိုတဲ့ခါကျတော့ဘာကိုဖြတ်တယ်လဲသူများကိုဆဲတာကိုဖြတ်သလားသူများကိုညှဉ်းညင်တာကိုဖြတ်သလားဟုတ်တော့လားနော်ပါဗျာအဲသူများကိုတခါတည်းရိုက်ပုတ်ပြီးတော့ပြစ်လိုက်တာကိုဖြတ်သလားဖြတ်တဲ့ဟာပြတ်သွားပါပဲမဟုတ်လားပြတ်သွားပါအဲ့ဒီအချက်ရှိချက်နဲ့ရပါပြီဆိုရင်တော့ဟုတ်ပါတော့ဒီချက်ချက်ရှိချက်ကလည်းပဲကြည့်လိုက်ရင်တော့မြင်ကိုမြင်ရပါပဲဟုတ်ပါတော့တမန်အဲကြည့်ရဲ့ကြည့်ဖို့ရအတွက်အပြောတာဆိုတာကိုလည်းကိုယ်ကလည်းပဲမမှတ်မိဘူးမသိဘူးဆိုလို့ရှိရင်တော့ကိုယ်လည်းပဲလုံးလို့မရဘူးပေါ့နော်မရဘူးအဲမှတ်လဲမှတ်မိနေတယ်ဒီလဲသိနေတယ်ဆိုရင်တော့အဲ့ဒါနဲ့တော့ငါနေမှဖြစ်မယ်ဆိုတော့ဘာလုံးလို့ရင်းဖြစ်ဖြစ်အဲ့ဒီလိုစစ်စစ်ရှင်းနေတယ်ဆိုရင်သူ့အနေနဲ့ဒီဘက်ကင်ရှိချက်ကဝယ်သွားပါမလားဝယ်ပါမလားဘက်ကင်ရှိချက်ဝယ်သွားပြီဆိုရင်အဲ့ဒီဘက်ကင်ရှိချက်ထဲကပထမပြတ်တယ်ဆိုတော့သီလကလည်းမနောက်မပြတ်တော့ဘူးလုံသွားမှာပဲမဟုတ်လားအေးအဲ့လိုမျိုးလို့လုံသွားပြီလို့ဆိုတော့အမြင်ကမှန်သွားပြီဆိုတော့အတွေးကလည်းမှန်အတွေးမှန်သွားတဲ့အတွက်ကလည်းပဲအပြောကလည်းမှန်အပြုကလည်းမှန်အနေကလည်းမှန်ဟောကြိုးစားမှုလည်းမှန်နှုတ်ကြားမှုလည်းမှန်အဲ့လိုဝင်စားမှုလည်းမှန်ဖြစ်သွားမှာမဟုတ်လားကျေနပ်ပါအဲဒါဆိုမက်ကင်ရှိချက်တခါလေးကိုလုံသွားတာလို့ပြောကြတယ်เนาะကျေနပ်အဲ့ဒီမက်ကင်ရှိချက်ကကျူးလွန်တာကိုဖယ်ရှားတဲ့အရာပဲလေကျေနပ်ဘယ်ကျူးလွန်တာကိုသူဖယ်ရှားသလဲဟုတ်ပါတော့ကျေနပ်အဲလူများလိန်တာကိုဖယ်ရှားသလားလူများခိုးတာကိုဖယ်ရှားသလားလူများပေါ်မှာပါရွင်းပြီးတော့ဒါအဲလိုက်စားတာကိုဖယ်ရှားသလားဟောအဲ့ဖယ်ရှားတာတော့အောင်မြင်သွားမှာပေါ့เนาะအောင်မြင်တော့ဟောအဲ့ဒါဆိုရင်တော့လေအဲ့တော့ပထမမဲ့လို့သူပြောအောင်ပါပေါ့နော်တင်ပါဗျာနောက်ကြတဲ့ခါကျလူများဟာတွေကိုမခိုးဘူးလူများကိုမလိမ်ဘူးလို့ဆိုပေမဲ့လူများကိုမြားတယ်
မြားတယ်လို့ဆိုတာကိုယ်ကပေးထားကြွေးထားပြုတ်မှုထားတယ်ပေါ့နော်ပြန်ပါဗျာအဲကိုယ်ကပေးထားကြွေးထားပြုတ်ထားအာဒီကောင်မျိုးကဒီလိုပေးထားမှငါ့ကိုသူကနေလေးစားမှာဟုတ်တယ်လားနော်ငါသူနဲ့ငါနဲ့ကသစိမ့်တော့ဖြစ်တယ်သစိမ့်ပြည့်မဲ့ငါကနေသူ့လွတ်တာတွေကိုကူညီနေတယ်ဆိုရင်တော့သူငါ့ကိုကိုးကွယ်လာမယ်ပေါ့ใช่มั้ยกู้เวลาไปสัวง่าอ้ากู้ล่ะไปบ่เนาะอ๋อพ่อนี่ล่ะกู้เวเนี่ยบอกจ๋าอ๋อก็นะลูๆยิ้มสินะอ้ากู้ล่ะไปตัวง่าอ้ากู้ล่ะไปสินะเบร้อมาตัวง่าทุกข์ไม่ไปတော့อ๋อเดี๋ยวขึ้นล่ะบ่เนาะใช่มั้ยทุกข์ไม่ไปสิจริงเนี่ยด้วยตู้อ้าตู้เนี่ยอ้ากู้อ่ะคันอ่ะตู้ก็ไปดิเข้าล่ะเนาะเอ๊ะไอ้ลูกไปดิรู้เสร็จแล้วคาจ๋าတော့ဟုတ်တယ်ตะกี้จ๋ากู้ไปได้หรือแล้วก็เลยอ้ากู้ล่ะไปอ่ะเนาะใช่มั้ยကိုယ်ကူညီတဲ့လူဆိုလည်းကိုယ်အားကိုးတာပဲကိုယ်စောင့်ရှောက်တဲ့သူဆိုလည်းကိုယ်အားကိုးတာပဲမဟုတ်လားအဲအဲ့လိုမျိုးလိုစောင့်ရှောက်တာတို့ကူညီတာတို့ဘေးကနာတို့ဆိုတာတွေကိုလောက်တာတွေကကုသိုလ်တွေမဟုတ်လားကွာရှင်ပါဗျာအဲ့ကုသိုလ်တွေကမှန်လို့လားတာမှန်ဟုတ်ဟာခဲ့အဲ့ကုသိုလ်တွေကလည်းကိုကအားကိုးခံရတာရကောင်းမှာမလားကွာကောင်းပါတကယ်တော့လူလူချင်းပဲသူကိုယ်ကိုသူအားကိုးတယ်သူကတော့နေမသွားဘူးလားနေပါအဲ့နေသွားမှာပေါ့နော်ကိုကတော့သူ့ထက်မြင့်သွားမှာပေါ့နော်အဲ့အဲ့လိုဖြစ်သွားတဲ့ခါကျသူ့ထက်ကိုကမြင့်မြင်တယ်အဲ့သူ့ထက်ကိုကမြင့်မြင်လို့ဘလို့ကိုကသူ့ကိုဘလို့ကူညီလိုက်ပေးကမ်းလိုက်လို့ပြောဆိုသူကနေသွားမှာမဟုတ်လားကွာနေသွားဒါဆိုလည်းသူ့ကိုပြည့်စည်အောင်ဖြည့်စည်တာပဲမဟုတ်လားကျူးလွန်တာပဲကွာနော်ဟုတ်ပါဗျအဲ့လိုမျိုးဆိုဟာဒီကျူးလွန်တာလည်းသီလပြတ်တာပဲဟာပေါ့နော်ဘာလို့သီလပြတ်တာလို့သူကိုကောင်းကားချင်လို့သီလပြတ်တာပေါ့အေးအဲ့ဒါဖြစ်တော့ဒီသီလပြတ်တာတော့အမလုတော့ဘူးလို့ဆိုတော့မလုတော့ပါဘာဘလို့ရုံလေးနဲ့မနေနဲ့အဲလုတာဟာစိတ်ထလို့လုတာအဲစိတ်ထတာလေးလဲမထစီနဲ့အဲစိတ်ထတာမထအောင်လုတဲ့ခါကျတော့စိတ်ထတာကနိုးနေလို့ထတာမနိုးစီနဲ့ဟုတ်တယ်လားနော်အေးမနိုးအောင်ကိုကနေပြီးတော့အဲနိုးနေတာကိုရှင်းလင်းတယ်ဆင်းလဲမဝေကားနဲ့အဲ့လိုမျိုးဝေကားရင်တော့အဲ့လိုနိုးနေမှာပဲအဲအဲ့လိုဝေကားတာလည်းပဲဝင်စားအောင်တော့ဆင်တော့အဲ့ဒီဟာမြင်တဲ့ဟာကိုရှင်းအဲ့ဒါမြင်တာရှင်းတာလည်းပဲသူ့တော့သူမြင်တာမှမဟုတ်ပဲသူ့အကြောင်းနဲ့သူမြင်တာပဲဆိုတော့ဘာဖြစ်လို့လဲဆိုတော့သူကလုံးမိထားတော့တွေးရမှာလားအဲ့ဒီအတွေးကြောင့်မလို့ဝင်စားတာမြင်တာပေါ့နော်အဲ့ဒီအတွေးကြောင့်မလို့မြင်တာလို့ဆိုရတဲ့အဲ့ဒီအတွေးမတွေးနဲ့ဟုတ်လားအဲ့ဒီအတွေးတွေးတာဘာလို့ဆိုတော့ကိုကလွန်ကျူးတော့ကတွေးတာဟုတ်ကွာရနော်ကိုကသူ့ကိုအဲ့လိုဒါကိုကြီးမသာထားလိုက်တဲ့ဆိုရင်အဲသူကလည်းကိုကြီးကိုအားကိုးလာတော့တာပဲမဟုတ်လားအဲလို့ဆိုအဲ့ဒါကိုသာယာပြီးတကလားသူလောက်တာဖြစ်တဲ့အတွက်ဟောဒါကြီးကတော့ဒါရှင်းမှကိုဖြစ်မယ်နဲ့ဆိုတော့ဟုတ်လားနော်ရှင်းမှကိုဖြစ်မယ်ဆိုပြီးတော့သူကအဲ့ဒီအချက်ရှစ်ချက်ကိုပေါ့နော်သူကရှင်းပြီလို့ဆိုတဲ့အခါကျတော့သူကဘာဖြစ်သွားဆိုသူလည်းမက်ဖြစ်သွားပြီအရိယာမက်ဖြစ်သွားပြီအရိယာမက်ဘာအရိယာမက်လို့ဆိုတော့ဒုတိယအရိယာမက်ပေါ့နော်တက္ကရာဂါမိမဲ့လို့ပြောမှာပေါ့နော်။ဟောအဲ့ဒီမဲ့ဖြစ်ပါနေတာနော်။အဲ့လိုတက္ကရာဂါမိမဲ့ဖြစ်သွားပြီးတော့တချို့ကြတော့လည်းဘာဖြစ်လို့ဆိုရင်တော့ဟိုပဋိစိတ်နေတာတို့အဲတရားမှတ်နေတာတို့ဟုတ်တယ်မလားနော်။အဲကတိုင်းရှုနေတာတို့လည်းလုံနေပြီဆိုတော့နော်။တခုကိုစိတ်ကိုသွားထားတာပဲ။အဲဘယ်ဟုတ်မရောက်အောင်ပေါ့နော်။တကယ်တော့အဲ့ဒါသွားထားတဲ့ခါကျတော့အဲ့တခုကိုသွားထားတယ်ကတကယ်လားတာရှည်သွားပြီလို့ဆိုရင်အဲ့တခုပဲအာယုကဆွဲသွားပြီဆွဲသွားပြီဆိုအဲ့ဒီအာယုကဟိုဘုန်းဆရာလည်းမကောင်းချစ်ဆရာလည်းမကောင်းဘူးဩဒီအာယုကကောင်းလိုက်တော့ကငါ့ကိုချစ်ချင်းလည်းမဖြစ်စေဘူးဘုန်းချင်းလည်းမဖြစ်စေဘူး ਨੇ သွားနေပတ်ယူတော့တာဟောနော်အဲ့ဒါကိုပဲသွားနေပြီးတော့လုံနေပြီလို့ဆိုရင်တော့အဲ့ဒါကလည်းဒီလားပြတ်တာပဲဟုတ်တော့ကျေပါဗျအဲ့ဒီလာပြက်တာကိုပြင်းကျင်တယ်လို့ဆိုတဲ့အခါကျတော့အေးဒီလိုမျိုးလို့တော့ငါမလုပ်တော့ဘူးဟုတ်တော့လားနော်ငါစိတ်ကိုအဲ့ဒီအာယုံမှာပဲထားထားတယ်ဘယ်မှကိုမသွားစေနဲ့လို့ဆိုတာမျိုးတော့ငါမလုပ်တော့ဘူးငါမလုပ်တော့ဘူးဆိုရင်မလုပ်တော့ဘူးလို့ဒီလာတော့ဆောက်တည်လိုက်ပြီဒါယူမဒီလာပေါ့ကတော့အဲ့ဒီလာဆောက်တည်လိုက်ပြီပဲဘာဖြစ်လာတယ်တော့ဆင်တော့သူထတဲ့စိတ်ကိုမပယ်နိုင်ဘူးဆင်တော့ပြန်ပြန်ပြီးတော့ဒါဒီသီလအပြည့်ချက်မှာမဟုတ်လားအဲထတဲ့စိတ်လည်းကပဲမယ်ထတဲ့စိတ်ပဲဘူးလို့ဆိုတဲ့အခါကျတော့ထတဲ့စိတ်ကတကယ်လို့ပါနိုးနေတာရှိရင်ထတာလည်းထမှာပဲကွာနော်တ
ทําแกโนนี่ล่ะแล้วไปเปเมย์รู้สุบแล้วเปไล่รู้ฉันแล้วแม้ตัวเวซ่าท่าล่ะรู้สึกตู้ตองสึกก็เวซ่าไปแล้วหนีได้อยู่สวยเนาะเออตู้นี่แหละโนล่ะแหละโนออกไปแหละเนาะสิทธิ์ท้าบอกกว่าเนาะตู้สิทธิ์ท้าให้รู้ท้าท้าให้ตู้โนเนี่ยมาแหละအဲ့ဒီစိတ်ထားလည်းငါပဲမယ်ဆိုရလို့ငါအမြင်ကြီးအမြင်နေတော့လေဒီစိတ်ထားလည်းပဲပေါ်ပေါ်နေပါပဲပေါ့နော်အဒီအမြင်မှာပဲမှဖြစ်မှာဟာဆိုတော့အဒီအမြင်ကိုပဲဝဲရကြိုးစားလိုက်တော့လေအတွေ့ရရှိနေတဲ့ခါကျတော့လေဒီအမြင်လည်းမြင်မြင်လာပါပဲမို့လားအဒီအတွေ့လည်းပဲငါပဲမှပဲပေါ့နော်ဟောဒီအတွေ့ပဲဖို့အတွက်ဆိုဖြင့်ဒီသီလကိုခုနကဒီဘာမှမရှိတဲ့အာယုံမှာယက်တည်နေတဲ့သီလပေါ့နော်ဒါတော့ယူပသီလခေါ်တော့ဗောနော်အဲ့ဘာလို့ရှိရအာယုကိုယက်တည်နေသီလဆိုတော့ကြားလည်းမရှိဘူးမိမလည်းမရှိဘူးချစ်စရာလည်းမရှိဘူးမုန်းစရာလည်းမရှိဘူးဗောနော်အဲ့ဒီအာယုကိုပဲသူနေပဲလို့ဆက်နေတာအဲ့ဒါလည်းသူကလည်းယူပသီလပဲနော်မှန်ပါဗျာဟောယူပသီလကိုသူကနေပယ်ထားပြီလို့ဆိုတော့ဟုတ်ပြီဆိုတော့သူတပတ်လည်သွားပြီမို့လားဒါဆိုရင်တော့ပြီးသွားပြီကွာနော်မှန်ပါဗျာအဲ့ဒါကတော့တတိယသီလလို့ပြောကြသဘောတော့တတိယသီလဘာလို့ဆိုအနာဂါမိမဲ့လို့သူပြောမှာပေါ့နော်ဟုတ်ပါဘူးအဲတတိယသီလတတိယဒီဘက်ကငါဘက်ကတတိယဘက်ကနာဂါမိဘက်ကိုအပဲဆိုတော့နာဂါနဲ့ဆက်လေးပြီးကလာအဲ့လိုမျိုးလို့လှုပ်ပြီးတော့နေနေကြတဲ့လူတွေကလည်းပဲအများကြီးပဲမဟုတ်လားအများကြီးပဲပတိစိတ်နေတဲ့လူတွေတို့တရားထိုင်နေတဲ့လူတွေတို့ကတိုင်းရှုနေတဲ့လူတွေတို့ဟုတ်နော်အဲအဲ့ဒီလူတွေအဲကိုဒါထွက်ဖို့ရအတွက်လောက်တာဒီတတိယဘက်ပဲပေါ့နော်အဲတတိယဘက်ရပြီးတဲ့နောက်ပိုင်းကျတော့ဘာမှမရှိတာအေးတာပဲလို့နေနေတယ်လူရှိသေးတယ်ကွာနော်လူကိုယ်တိုင်ကကိုမရှိဘူးဟာလူစရာအလကားပဲနဲ့ဟုတ်တယ်လားနော်ဘာမှကိုမရှိတာကြီးရပါတကယ်ရှိပဲလူစရာယာကြီးရှိတာအဲလိုသိနေတာပေါ့နော်အဲဘာမှမရှိဘူးလို့သိနေတဲ့ဟာကြီးကိုဆောက်တည်ပြီးနေပြီဆိုတာလဲအိုက်ပါဒီလားလို့ပြောကြဆိုနော်အဲ့ဒီအာယုဘဒီလာကိုအေးဘာမှမရှိရသေးဘူးငါစိတ်တော့မရောက်စေတော့ဘူးဗျာလို့လောက်တာဟာဒါအာယုဘဒီလာကိုဖျက်အာယုဘကိုဆောက်တည်တဲ့ပါရဏာကိုဖျက်တဲ့ဒီလာပဲမဟုတ်လားအေးအဲ့ဒီဇီကိုတော့ဖျက်အဝင်စားမခံတော့ဘူးအဲ့ဒီဇီကိုတော့ဖျက်ဆောက်တည်မခံတော့ဆိုတော့ဒါအာယုဘဒီလာပြတ်ပြီအေးအာယုဘဒီလာဖျက်ပြီပဲဟုတ်တာအာယုဘရဲ့နိုးတဲ့စိတ်ဓာတ်မျိုးကိုထားပဲဆိုရင်တော့လည်းသီလပြတ်ပါပဲမို့လားပြတ်ပါပါဘုရားနိုးတဲ့စိတ်ကလည်းထထလာတယ်အဲ့ဒီဘက်ကနေကြလိုက်တော့တယ်ဆိုတော့အေးအဲ့ဘာလို့အမြဲတည်းရနေလို့မဟုတ်လားအမြဲတည်းရနေရမှာပဲနိုးတဲ့စိတ်ကကိုပဲတိုင်ဘူးထတဲ့စိတ်ကကိုပဲတိုင်ဘူးပေါ့နော်အဲ့တည်းရနေတဲ့စိတ်ကကိုပဲကြည့်ရင်သူ့ရဲ့ဝင်စားနေတဲ့စိတ်ကကိုပဲရှိနေပါတော့ဒီနိုးတာလည်းဖယ်ရှားလို့မရဘူးအဝိဇ္ဇာနေတဲ့စိတ်ထားနေတဲ့ဟာကြီးကိုစိတ်ကအဲ့ဒီထားနေပါတော့ဝိဇ္ဇာနေဟိုတဲ့အဲနိုးနေပါပဲမဟုတ်လားနိုးနေစိတ်ကအဲ့ဒီမှာဘာလို့နေနေတာတော့မမေးလို့ရှင်ဒါမြင်နေတာ ਉਹ မြင်နေတော့စိတ်ကအဲ့မှာနေနေတာပေါ့နော်အဲစိတ်ကနေနေတော့ဒါကြီးကိုမြင်တာကြီးကိုငါပယ်မှာပဲလို့ဆိုတော့ဒီမြင်တာလည်းပဲတကယ်ကြတော့ तू အတွေးတွေဖြစ်နေပြီဆိုရင်အဒီအမြင်ကလည်းပဲဖြစ်နေရပါပဲမို့လားဒီအတွေ့အကြုံဘာလို့ဖြစ်တာလို့ခင်တော့ဓာကြီးကိုပါဓာကြီးကိုလုံနေလို့ဘာမှမရှိဓာကြီးကိုလုံနေလို့ဒီလားဆောက်တယ်ဘာမှမရှိဓာကြီးကိုဘာကြီးကိုယက်တည်နေလို့ပေါ့နော်ဟောငါအဲ့ဒါကိုမယက်တည်တော့ဘူးဆိုရင်တော့ဒီချက်ရှစ်ချက်ကိုကိုလို့ညီတော့အောင်လုပ်လိုက်ပြီဆိုရင်တော့ဟောအဲ့ပါဒီလားကိုအဲ့ပြတ်သွားသေးပြီမို့လားပြတ်သွားသေးတော့အဲ့ဒီပြတ်သွားစီအဲ့ပါဒီလားကိုပြက်စီတဲ့ဟာကိုတော့ပြက်စီတဲ့ဒီလားကိုတော့ဒါသတ္တထဘက်ပေါ့နော်အရဒဘက်လို့ပြောပါပေါ့နော်ဟောအရဒဘက်ရဲ့အနာဂါမိဘက်ရဲ့တဂရဂါမိဘက်ရဲ့သောတပတိဘက်ရဲ့ဟုတ်တယ်လားနော်ဒါတွေကတော့တကယ်လောက်ကြပါပေါ့နော်အဲ့လိုလောက်တာကတော့လေကြားကိုမကြဘူးနေမှာပေါ့နော်ဘယ်သူစီမှလည်းလုံနေတယ်လို့လည်းမရှိဘူးပေါ့နော်ရှိပါအဲ့လိုမရှိတာဆိုတဲ့ခါကျကိုကတော့ဒါကိုနားလည်အောင်တော့ထထဆင်ကျင်ရမှာပေါ့နော်ထထဆင်ကျင်ပြီးကြလားအေးငါတော့ဖြင့်ဒီအကုသိုလ်သီလတွေကိုလဲအကုသိုလ်သောက်တည်နေတာအကုသိုလ်သီလပေါ့ကွာဟိုကတော့ကိုးစားနေတယ်လိမ့်စားနေတယ်အဲအာယုနေဝဲ
ောက်ကိုစိတ်တယ်ကောက်တဲ့ထင်တဲ့ဟာတွေပဲလိုက်စားနေတယ်ဆိုတာအခုတို့ဒီလာတွေပေါ်လာဟာအဲ့ဒါတွေကတော့တကယ်တော့ဟိုတစ်ဖက်လူလည်းမခံနိုင်တာဆိုတော့အကြတော့ထင်ရှားတာဆိုတော့ဒီအခုတို့ဒီလာကိုစောက်တည်လိုက်တဲ့ခါကျတော့သောတာပန်ဖြစ်မှာပေါ့တော့ဒီမှာသောတာပန်ဒီမဲ့ဖြစ်မှာပေါ့အဲနောက်ကျတော့ကာမကုသိုလ်ဒီလာတွေကိုစောက်တည်နေရတယ်ရှိသေးတာမို့လားပေးစရာပေးနေမှာတန်းနေမှာကုကြီးနေမှာသောရှောင်းနေမှာဟုတ်တော့လားเนาะအဲ့လိုသိတာမို့လားဘူးဆိုတာသူများကိုလိုက်ပြီးတော့လုံကျွေးနေတာမျိုးပေါ့ကွာပြုစုနေတာမျိုးပေါ့ကိုယ့်အတွက်ဘာမှရတာတော့မဟုတ်ဘူးတကယ်တော့သူ့ကိုကိုရလိုက်မှလို့ထင်တော့သူ့ဘောတဲ့ကျွေးနေပေးနေပြီလို့ဆိုရှင်သူ့ရတာပဲမို့လားဘာလို့ဆိုသူကအားကိုးလာတာကိုကိုတော့အဲအားကိုးလာတာကိုရတာဆိုပြီးတော့ဒါကိုရကျင်တာပေါ့เนาะအဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ဒါကာဘကုသိုလ်ဒီလာဆောက်တည်တယ်လို့ခေါ်တာပေါ့เนาะအဲ့ဒါကြီးလို့အဲ့ကာဘကုသိုလ်ဒီလာလည်းဖြစ်ရမှာကွာဟုတ်တော့အခုတည်းလို့ဖြစ်တခါအဲ့လိုမဟုတ်ဘဲနဲ့တချို့ကြတယ်တော့လည်းပဲဘာရှိဘူးလူဆိုတာတွေကဘာမရှိဘူးရုပ်တွေပဲရှိတာဟောအဲ့လိုအသိနေပြီဆိုရင်တော့ဒါယူဝကုသိုလ်ဒီလာကိုသူဆောက်တည်နေလို့ဖြစ်တာမဟုတ်လားဒီစိတ်နေတဲ့လူတွေတို့အတရားထိုင်နေတဲ့လူတွေတို့ကလိုက်ရှုနေတဲ့လူတွေတို့ဒါလေးတွေတော့ကာမကုသိုလ်ဟောတယ်ယူဝကုသိုလ်ဒီလာတွေဆောက်တည်နေတာပေါ့နော်အဲ့ဒါတွေကိုလည်းပဲအထွတ်အားပြောခဲ့တယ်ဖြစ်နေပြီယူဝကုသိုလ်ဒီလာလည်းဖြစ်နေပြီဆိုရင်အဲယူဝကုသိုလ်တပါတိလည်းဖြစ်ရမှာပဲမို့လားယူဝကုသိုလ်ပညာလည်းပဲဖြစ်ရမှာပဲယူဝကုသိုလ်ပညာဖြစ်တာယူဝကုသိုလ်အဲကံရဲ့ဝိဘက်ကိုဖြစ်တာအဲအဲ့ဒီကနေအဲ့ဒီဝိဘက်ဖြစ်ပြီလို့ဆိုလို့ရှိရင်တော့ကိလေသာလည်းဖြစ်ပေါ့နော်ဟောကိလေသာဆိုတာကတော့စိတ်ထားတွေရဲ့လိုချားတွေရဲ့ထကြွတွေရဲ့ဟိုကိလေသာခေါ်တာတွေကိုနော်အဲ့ဒါကြီးလည်းပြတ်ပြီလို့ဆိုတော့ဒီသီလကလည်းပဲယူဝကုသိုလ်သီလလည်းဆောက်ကြည့်လို့မရတော့ဘူးဟုတ်လားဒါဆိုတော့ယူဝကုသိုလ်သီလပယ်တာကတော့တတ္တယပဲပေါ့နော်တတ္တယပဲကယူဝကုသိုလ်သီလကိုဖယ်တာယူဝကုသိုလ်တပါတိကိုလည်းဖယ်တာယူဝကုသိုလ်ပညာကိုလည်းဖယ်တာယူဝကုသိုလ်ပညာဆိုတာကယူဝကုသိုလ်ကံရဲ့ဝိဘက်ပဲယူဝကုသိုလ်အဲတမာတိလို့ဆိုတာကယူဝကုသိုလ်ကံရဲ့ကိလေသာပဲယူဝကုသိုလ်ကံရဲ့အဲတမာတိလို့ဆိုတာကိုဖယ်တယ်လို့ယူဝကုသိုလ်ကံရဲ့ကံနေကိုဖယ်တာတော့ယူဝကုသိုလ်တိလာပဲတော့အဲလို့ပြောကံဟောရင်ပေါ့ကံပဲပေါ့တော့ယူဝကုသိုလ်ကံကိုဖြစ်ဖြစ်တာပေါ့တော့အဲယူဝကုသိုလ်ကံကိုဖြစ်တာကတတိယပဲအဲယူဝကုသိုလ်ကံကိုဖြစ်တာကြတော့ဒါသရုတ်ထဆွဲအရဒမဲ့ပေါ်ပါတော့အဲတတိယဘက်ကတော့အနာဂါမိမဲ့ပေါ်တော့အဲအဲ့ဒါပဲကွာတော့အဲ့ဒါကိုဘယ်တော့နေပြီးသလားသရုတ်ထဘက်ကြီးကိုတို့ بوا ရဖို့လိုပါရဲ့တတိယဘက် بوا ရဖို့လိုပါရဲ့ဒုတိယဘက် بوا ရဖို့လိုပါရဲ့လို့သိပွားတယ်ဘူးလို့ပထမဘက်ဖြစ်တယ်ဟုတ်တော့လားနော်အဲဒီဝတ်သုံးပါးတဲ့ဟာကြီးอ่ะဟုတ်ပါတော့ဒီခိုးတယ်သိုးတယ်လိမ့်တယ်ကောက်တယ်ဆိုတဲ့ကံကိုလှုပ်ပြီးလဲတဲ့ဟာတော့အလွန်နဲ့ထင်ရှားတာမဟုတ်လားဟာတပတ်သူလူကိုလည်းတပတ်သူအကောမခံနိုင်တာကြီးဆိုတော့လေတော့ထင်ရှားတာမဟုတ်လားဟာဟောအဲ့ဒီခါကျအဲ့ဒီဘက်ကတော့ပထမဘက်ကတော့ဒါပေးရမှာပေါ့နော်ပထမနဲ့ဘက်ပဲပြီးဆိုရင်တော့တော်တော်ကြီးကိုလည်းရေးချသွားပြီဆိုတော့ဒါကဒုတိယဘက်လည်းဆက်ပဲဦးမယ်ဟောဒုတိယဒီကံကိုလည်းဆက်ပဲဦးမယ်ကာမကုသိုလ်ကံပေါ့နော်အတ္တတရားကဖြစ်တဲ့ယူဝကုသိုလ်ကံလည်းပဲဟုတ်ပဲသရုတ်ထကံဖြစ်တဲ့အာယူဝကုသိုလ်ကံလည်းပဲဟုတ်မယ်အာယူဝကုသိုလ်ကပဲတဲ့လုပ်ငန်းကြတော့ဒါအရတပဲရဲ့လုပ်ငန်းဖြစ်သွားပြီအဲယူဝကုသိုလ်ကံရဲ့သီလတွေလိုသမာဓိတွေလိုပညာတွေလိုပယ်လာကြတော့ဒါကြတော့အနာဂါမိမဲ့ဖြစ်သွားပြီပေါ့အဲလိုကာမကုသိုလ်ကံကိုပယ်လာကြတဲ့အခါကြတော့ဟုတ်တော့ကာမကုသိုလ်ကပဲလာကြတော့ဟောသူပါဖြစ်လာတယ်ဆိုတော့တက္ကရာကတက္ကရာကမိမဲ့ဖြစ်သွားပြီလို့ပြောကြသဘောနော်ပြန်ပါဗျာအဲလိုပေါ်တယ်တက္ကရာကမိမဲ့ကတက္ကရာကမိမဲ့တို့အနာကမိမဲ့တို့အရတမဲ့တို့ဟာပထမမဲ့ပဲရတာတော့မခက်ဘူးလို့ပြောကြတယ်နော်ခက်ပါဘူးဗျာပထမမဲ့ကဘောလို့ဆိုတော့ကိုယ်ကတော့ကိုတိတာမှမဟုတ်ပဲကံတိတယ်ထားအောင်တော့မှလည်းပဲဒီကဘာလို့ဖြစ်တာတုံးလို့သိတယ်သူကဘယ်သူမှမမရှိတာကြီးဟုတ်လားအဲ့လိုဆိုဒီကငါကောဘာကိုဖြစ်စီသေးတုံးလို့ဆိုတာလဲဘယ်သူမှသိရမဟုတ်ဘောလားလုံးရင်လုံးတာပဲသိတယ်ဆဲရင်ဆဲတာပဲသိတယ်နော်ဆဲတာပဲသိတာဆိုတော့ပ
ပါကြောင့်ဆယ်ဘဲဟာကဆယ်စီရာတော့လို့မသိဘူးเนาะအဲဆယ်တဲ့အတွက်ဘာဖြစ်လို့တော့သူကသိဘူးဆယ်ပြီးပြီးတာပဲလို့ဆယ်တဲ့အတွက်ကအနေရသွားတာပဲပေါ့เนาะအဲလိုပဲဆက်ပြီးရဆိုကိုကိုပဲတည်ရဆိုတဲ့ခါကျတော့ကိုနေရသွားတာပေါ့ပါเนาะလူတွေကလည်းပြိပကဖြစ်ကြတယ်ကိုရိုက်ပလိုက်တယ်လို့ဆယ်ကိုကနေရပါ့မလား ကိုနေရသွားတာကိုတာယာရာပဲလေကိုတာယာရဲဆိုတာကိုကနေအဲ့ဒီဟာကိုသိပိုက်ထားတာကိုတာယာရဲလို့ခေါ်တာပေါ့နော်ဒါဟုတ်တယ်အဲ့လိုလုပ်လိုက်တာပဲမှန်တယ်လို့သာဒါတာယာရာပဲလေနော်အဲ့ဒါတာယာရဲလို့ခေါ်တာပေါ့နော်အဲ့ဆဲတဲ့လူဖြစ်ဖြစ်ရိုက်တဲ့လူဖြစ်ဖြစ်မျက်စာညိုတဲ့လူပဲဖြစ်ဖြစ်ပေါ့နော်ဟာပပောက်ကကိုလက်ကမှာငါရိုက်မလို့ဆိုတာလောက်ပြလိုက်တဲ့ဟန်လို့ပေါ့နော်မျက်စာတ
ไอ้การลงกูอ่ะรอแต่คาราวิบัติโอพิเศษเลยลูกสาวไม่ตีหูหมดละวิบัติโอพิเศษเลยพี่อ้อมากูตีบ้าพี่อ้อมากูตีอยู่เสร็จแล้วตีวิสวยก็รอแล้วถ้าทุกอย่างแบบเช่นเดียกามากูดูเปรียบอย่างเลยตีมันแค่ตัว ยูบากูดูกับเบลูเลยเต็มแค่บุไอยูบากูดูกับเบลูเลยเต็มแค่บุนะปัจจุบันนี้ก็ง่ายหรอที่กับบ้าอากูดูกันก็เป็นวิญญาณเราตัวเราคุ้มแค่เดียวเข้าใจหรือเปล่าใช่ไหมกับบ้ากูดูกับกูมาทำกูเห็นเบลูกูเปล่าโหเรียบยอดูเย่สังหารุขาร์ทัชชี่เนี่ยบีบ้ากูเบลูดูสุราเลยตู้เบลูเลยตั้งกูว่าเดียวตั้งเนี่ยมาทำเลยเนี่ยพาเบลูดูสุราที่ เพราะอะไรเนาะเพราะอะไรน่าท้อยาบุญเลยเพราะอะไรน่าท้อยาบุญด้วยส่วนเลยเพราะดูแล้วก็บางทีพี่บุญเลยมั่วละวะเพราะดูเนี่ยบางทีพี่บุญเลยเสียดูเพราะสังหารก็สิไม่เอาเอาเนาะตัวเพราะดูบางทีพี่เนี่ยดูเพราะเราคนน่าท้อดูเพราะเราน่าท้อเนี่ยส่วนน่าท้อเนี่ยมันก็ดูเพราะเราถ้าพาเพราะเราเลยเป็นรูอภิชิตของเพราะเราเลยลูกสาว ตัวนี้จีอะไรวะเนาะไอ้เราเช่นโดนเจ็บบอกว่าปัจจุบันเด็กชายก็เราเบียดดูบางทีมีหัวโหลเลยทุกอย่างเด็กชายก็เบียดดูเยอะสักหาโก้ด่าเท่ามีหัวโหลเลยแต่ที่เด็กชายก็ไอ้เบียดด่าเท่าอย่างเดียวดูเบียดเลยสักหาเป็นรูเนี่ยที่เป็นตัวเย่ดูที่แก่พี่เด็กมาเป็นรูเนี่ยที่เป็นชีดเลยรูที่หัวโหลเลยอะไรวะไอ้เราบีบาร์บีเซนเนาะเอ้ยเราเราเพียงหาไอ้ได้หาดีเลยได้ หาสิ่งยังลดดีเลยได้แต่เราไล่หน้าเราไม่ที่ได้เราสูดอ่ะคุณอาที่อากูดูดีลาเร็วคุณอาลูกเบี้ยวเบี้ยวนี่เลยดีลาดีลาเนี่ยเบี้ยวเนี่ยอากูดูดีลาเร็วหมดแล้ววะไอ้ที่อากูดูดีลาเร็วเท่าที่เราบอกเนาะเท่าที่เรศละบัดนี้บัดเราเวลาบันนี้ว่าพี่อาลูกช่วยยุ่งเรื่องมั่วแล้วก็มันช่วยเจนนี่เขาดูมาไอ้ที่ตัดหน้าเราเช่นน่ะช้ำกูช้ำน้อยไป คู่เราเราเพียงอ่ะลูกของเราโตเอลูกอ่ะเนาะเอลูมีลูเราตาเดียวมันกล้าเว้นเนี่ยพอดูมาพี่เลยสุดที่แค่ลูกอ่ะตู้เนี่ยตู้นี่เนี่ยบุ้งเบี้ยบ้าเบี้ยเนี่ยที่แค่กูนึกว่ายูโรทาร์เรตายลีทาพี่ปีนกันละโดนทราบมาเรียนตัวเรื่องสิพี่อ่ะคู่มีอะไรตัวนี้น้องคู่เราเขาโดนแล้วเนาะคู่กันเรื่องดูตัวพี่เรา ดูเซมิสูงนี่ตัวอะไรสิเอ้เซราสุราอุปยัตต์เขาโดนละเป็นเด็กกูเซเลเดะแต่กูเป็นลูกน้องมาเลยลูกมีที่น่าเอลูเซด่างานลอนลอยเขาโดนละเนาะงานลอนลอยส่วนดีลับยาตาเราของเรางานเนาะดีลับยาจีพีเนี่ยมาดีลายอยู่ดูซาอุดิทาร์ซะที่มาดีลายอยู่ดูอันนี้เราแต่ใคร เราดอกเซราว่าเซชาเวทาเขาดูแลเนาะแต่ถ้าเรื่องงานเราเช่นไม่มานาบีวันเนี่ยคุณรู้ไปว่าหรือสามีรู้ย่อมาบ่เนาะอ๋อเออรู้ย่ออะไรนู่นด่านเนาะแต่กูเซราโน้ลุยาบ่มาละกูเลยน่าโน้ลุยาบ่มาละกูคู่เราโน้ลุยาบ่มาละเนี่ยเทียนยาบ่เนาะใช่ไหมยาเลยอะไรเนี่ยตู้เนี่ยสั่งยังเนี่ยเอาแบบเช่นทำมาละ คู่เราเป็นตัวเราคู่เราอยู่สุดเลยอะคู่เราโน้ตเอาไว้หมดละโน้ตเอาไว้เออรู้ว่าเซเรสอะไรเว้ยเซเรสอะไรเว้ยเป็นตัวเราเซโรฟูลุสุราเมียวลุแต่กว่านี้เราเลยเอริเซราโน้ตเลยทำไว้หมดละโน้ตเอาไว้เออรูปยาโน้ตเอาเราเพียงตีลาลุพี่ว่าเราเนาะเอริตีลาว่าตัวอภาริมุลุเอริอภาริอภาริมุลุเอริตีลาพี่ก้า
ဒုက္ခကိုရောက်စေတာလူကွဲစေတာပေါ့နော်လူကိုလည်းပဲပြက်စေတာပေါ့နော်အဲအဲ့လိုမျိုးဒါမျိုးလောက်သားရှိဘွာလောက်ချင်တရားလောက်ချင်တဲ့အဲအဲ့လိုမျိုးလို့ဖြစ်ပြီးကြလားရှောက်ပြက်တော်တာလို့ပြောရမယ်ဗျာနော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အစဆုံးခက်တာကတော့သောတာပတိမဂ်ပဲပေါ့နော်သောတာပတိမဂ်ဟာခက်ဆုံးပဲသောတာပတိမဂ်ကိုရပြီးသားပြီဆိုရင်တော့သူမကျင့်နေရတာပဲသူနေတဲ့အမှုပဲပါပဲတခြားကောင်းတာတွေပဲရှောက်လို့နေနေတာပေါ့နော်ကျင့်လိုက်ရင်သရခါပြီးပဲလည်းရနာခိုင်းပဲလည်းရရတာပဲလည်းရလို့သူပြောပါဗျာနော်ကျင့်ပါဗျာအဲဂါရုတော့သောတာပတိမဂ်ကိုဖျားစရာတင်ရလိုက်တာကွာဖျားစရာတင်ရတာလည်းခက်ခက်ခဲခဲပါပဲစာရိပေလည်းတင်တာလည်းပါတာပေါ့နော်ကျင့်ပါဗျာအဲ့ဒီစာရိပေတွေကိုအရှိတိုင်းတွေးတာစာရိပေတွေသိရတယ်လို့ဆိုတာဖျားရဲ့ဟောကြားချက်တွေကိုအတို့ရတာပဲမဟုတ်လားတို့စီတို့နာကြရတဲ့ဆရာမျိုးလိုပဲတို့မျက်စိနဲ့မြင်ရတယ်ပေါ့မြင်ရတော့အဲ့ဒီစာတွေကိုတို့ဘုရားတောင်းဖို့မယူမပြောဘူးလို့ဆိုတဲ့စကားကိုအတို့ကြားလိုက်ကြားလိုက်တဲ့ဆယ်ဘုရားတောင်းဖို့မယူလို့ဖြစ်မလားဟာပေါ့ဒါစီမြင်တာမဟုတ်လားဒီပါတတိယမြောက်ဒါတော်တော်ဒီမဲ့ဖြစ်ဖို့ရရဲ့တတိယမြောက်အင်္ဂါနော်တတိယမြောက်အစိပိုင်းပဲပေါ့နော်ပထမမြောက်ကတော့ဘုရားရဲ့တရားနာရဖို့လိုတယ်။စာတရားဖို့လိုတယ်ပေါ့တော့ဘုရားမရှိတော့ဆိုတော့အဲတတိယဟိုဒုတိယကတော့အဲ့ဒီဟာကိုတကယ့်ကိုနားထောင်ရမယ်နော်။အဲနားထောင်ပြီးသွားလို့ရှိရင်စတုတတိယကြတဲ့အခါကျတော့ဟောမှာဆင်ခြင်တော့တာပေါ့ဒါပဲလို့လဲဒါပါပဲဒါပါဖြစ်တာလဲ။ဟောအဲနောက်ကြတဲ့အခါကျတော့သူတကယ့်ကိုပေါက်သွားပြီဆိုတော့ဒါတောတဘာတိမဲ့ဖြစ်သွားတာမဟုတ်လား။တော်တော်ဒီပဲဖြစ်တာခက်တယ်ဗျာနော်ဟဲ့အဲ့လိုခက်တာဖြစ်ပြန်လဲပဲမှုပဲမှတ်ပဲပဲနေကြတာပါပဲနော်အေးဖိုးပြောတဲ့စကားတော်တော်ရှည်သွားပါပြီကွာနားထဲမှာတိတ်ကူးသွားလိမ့်မယ်နော်နော်ကျင်ပါဗျာဟုတ်နော်ဘုရားတော်တာဗတိမေရပြီးတော့အထက်မေရကိုခက်တာလားဘုရားထက်မေရဘုရားမခက်ဘူးအော်ထက်မေရပဲမပွားလို့ဟုတ်နော်ကျင်ပါဗျာအဲတော်တော်ဗတိမေကတော့မပွားတတ်လို့နေအပွားတယ်လို့မပွားတာဟုတ်တယ်လားနော်မပွားတယ်လို့ဆိုတာကြားမှမကြားဘူးတာကြီးအဲကြားဘူးတဲ့အမှန်ကိုဟောတဲ့ပုဂ္ဂိုလ်နဲ့လည်းပဲတွေ့မှမတွေ့ဘူးတာကြီးမတွေ့ဘူးတော့လည်းပဲအမှန်ဟောတာလည်းနာမှမနာဘူးတာပဲအဲ့ဒီအမှန်ဟောတဲ့ဟာတိုင်းလည်းပဲသူဘာပြောတာလဲလို့လည်းပဲကွာဘယ်ဟောဟောနာမှမနာဘူးလို့ဆိုတော့မစင်ကျင်ဘူးပေါ့နော်အရှင်ရှင်ဘုရားတို့ဆိုလို့ရှိရင်ကိုယ်ဆင်ခြင်လို့ရတဲ့အတိုင်းလှုပ်ကြည့်ဖို့ရဆိုတော့လှုပ်ကိုမကြည့်ဘူးပေါ့နော်လှုပ်လည်းမကြည့်ဘူးဆင်လည်းမဆင်ခြင်ဘူးကြားလည်းမကြားဘူးအဲ့ကြောက်ဟောတဲ့သူလည်းပဲမပေါက်တင်ဘူးဟုတ်နော်ဟုတ်ပါကဲအဲ့ဒီအချက်၄ချက်ကကွဲကြတာနော်တမပါဘုရားတကယ်အဲ့လိုမျိုးလို့ဟောတတ်တဲ့သူလည်းမပေါက်တင်ဘူးတမအဲ့ဒီကနေပြီးအဲ့ဒီဟောကြားချက်လည်းနားထားနားမထောင်ဘူးကဲနားထောင်ပြီးလည်းမဆင်ခြင်နိုင်ဘူးဟုတ်တော့လားနော်ကိုယ်ကနေတော့မဆင်ခြင်ဘူးပေါ့နော်မဆင်ခြင်တော့လေအထာတော့စိတ်ဝင်စားတဲ့ဟာပဲဟာဆိုတော့အဲ့လိုဖြစ်လို့ရှိရင်ဆင်ခြင်လို့ရတဲ့ဟာကြပြန်တော့လေကိုယ်ကနေလုံးမကြည့်ဘူးလုံးမကြည့်ဘူးအဲ့လုံးမကြည့်ဘူးလို့ဆိုလို့ရှိရင်ကတော့ဒါမရတော့ဘူးသောတာပန်မဖြစ်တော့ဘူးလို့သူပြောကြဆိုတော့နော်သောတာပန်ဖြစ်ဖို့ရပူခဲရနေလို့သူပြောရမှာပေါ့နော်အသောတာပန်ဖြစ်ပြီဆိုရင်တို့ရဲ့အခုဗုဒ္ဓဘေးသာထဲမှာဆိုရင်သောတာပန်ဖြစ်တဲ့သူတွေပဲတယောက်တစ်ယောက်ကလည်းပေါက်တင်နေကြပြီဆိုတဲ့ခါကျတော့ဟုတ်တော့လားနော်တယ်ပါအဲ့ခါကျတော့ဟိုသူကဒါလေးပြောလိုက်အဲကိုကတည်းတိတ်ဆင်ညာတယ်လို့မဟုတ်တော့ရကုန်ကြတော့မှာမို့လားတယ်ပါဟောအဲ့လိုဖြစ်ပြီးတော့တို့ဗုဒ္ဓဘေးသာကိုဒါအဖွဲစည်းခဲလိုက်တာပဲကွာနော်တယောက်တစ်ယောက်ကပြောကြဆိုကြအကွက်တိကျညာသူ့မေးကြအဲ့တူကလည်းပြောကြအဲ့လိုမျိုးဖြစ်လာပါမို့လားသူကမေးပြန်ရင်လည်းကိုကလည်းပြောလိုက်ကိုတည်တာဟုတ်လားဒါလို့ဆိုတော့ဒီပိဋကတကယ့်ကိုဒီသစ္စာပေါ့နော်လူအမှန်သစ္စာကြီးကတကယ့်ကိုထွန်းကားလာဖို့ရတဲ့ဖြစ်စီမဲ့ပိဋကကြီးပဲဟုတ်လားနော်ဒီဖွဲ့စည်းပဲဒါကြောင့်ဒီဖွဲ့စည်းအသက်ဝင်ဖို့တော်တော်လိုတယ်ဒါတော့တော်တော်လုံးဝတော့ယူရအောင်ပါပေါ့နော်ဟုတ်တယ်လားလည်းမကတစ်နှစ်လည်းမကနှစ်နှစ်လည်းမကဖြစ်မှာပေါ့နော်ပြန်ပါဗျာအဲတကယ်လို့ဖြစ်သွားပြီဆိုရင်တော့ဟောရရတကယ်ကိုပေါက်သွားမှာပေါ့နော်ပြန်ပါဗျာပေါက်သွားပြီဆိုရင်တော့ဒါတကဘာလုံးစီဒီလည်းပဲခုခေတ်ကတော့ပြတ်တော့မှာပေါ့နော်ပြန်ပါဗျာအဲကိုရလေးတဲ့ကိုနေရာမဟုတ်ဘူး
ကိုနေလေးတဲ့ကိုနေရမဟုတ်ဘူးကိုတိုင်းပြည်လေးတဲ့ကိုနေရမဟုတ်ဘူးဟောလားလူရပြီးတော့နင်းနေအောင်တော့တော့ပါဘဝတန်လဲကွာနာကြာတာမဟုတ်ဘူးကိုကလည်းဟိုနာကြအောင်မပြောနိုင်တာမဟုတ်ဘူးအဲ့လိုဖြစ်နေပြီဆိုတော့တိုးတက်တော့မဟုတ်လားဟောဒါတကဘာလုံးထိပြမှာပါเนาะအဲ့ကြောင့်မလို့တတ်နိုင်သမျှအထိသူပြောတဲ့စကားလဲသိပ်ပြီးပြီးသားသားဖြစ်တဲ့ခံယူနိုင်တဲ့အဖြစ်မရောက်သေးတော့မှလဲပြောနိုင်သမျှတော့သူလည်းပြောနေတာပဲပေါ့ကွာเนาะပြောတာပါရောက်တဲ့လူကြီးရောက်ပေါ့เนาะအဲ့လိုဖြစ်ပါတယ်ပြောပါเนาะပြန်ပါဗျာကဲဘိုးကူပြောတာတော်တော့ပါပြီเนาะတမပါဗျာကဲတတ်နိုင်သမျှအထိဒီထက်တဲ့အတန်လည်းဖန်ထားရဲ့တူပါတယ်เนาะဖန်ထားပါဗျာအဲ့ဖန်ထားတယ်ဆိုရင်အဲ့ဒါလေးဖွင့်ဖွင့်ပြီးနားထောင်ပါเนาะနားထောင်ပါလေ။အဲ့ထဲထဲကနေပါသိကြီးဒီနားလည်းလို့မရဘူးလို့ဆိုတာဖြစ်ရင်အဲ့ဒီချက်လည်းကိုမေးပါဗျာ။တင်ပါဗျာ။အာပနာလည်းတို့ပြီးတော့။တင်ပါဗျာ။